Niyazi'nin Dendezo'ya Roma veya Tellini Yasemin'in Sünni var. Bu ne ya? Sünni bu diyen var mı? Bu var. Sünni ne sıra var? Mala mala bir ona mı? Ku artı utara tıkıyor mu diye bir daha. Dilo artı utara siyayı dilo tüyü. Ay diyor ya tüm bir yapı mı kuyuyor. Siyar var. Nokta tak tüm bir yapı. Ku artı bunu da şey bunu şimdi. Artı bu ma. Bölüyü tabiyo pişme bir yamle. Tüşi bu ma. Bölüyü tabiyo pişme bir yamle. Siyar tak tak bu bir mi? Tak pi bir mi diyor. Ya benayamın başı ama bunu değil mi lo? Hala. Arada benayamın mı diyor? Ya benayam da başı ama. Ya siz mi akım pi bir lo? Pi mi? Samla. Nane samla. Tamam. Ne kadar bu arada ne yalı bu pi ama. Siyaro ani lo. Dünyalı ya diye bu kadar diyor lo. Diyor da pi bir lo yani bu. Ya siyaro bir an ne tamam ne bramat ya amtu da bu. Arada diyeceğim. Ya. Bunlar alo diye adını diye alın akıge arar. Nereden biliyor piyano acar melodu da bu. Bir daha bunu piyano acar melodu da bu. Bir daha bunu arar. Tan sulu na tan yi de, melo me bingo do tan yi de, melo da bu. Kala. Dia amatu da jinyan pyatana ri ya arami. Ai kak keri shi de. Kala. Tan sulu na tan yi de, ba jang tan ya ra ro. Ba hari tuk kai ni ra ro. Nungam su zang, tan su tan yi da ro. Tanari tan su tanari tan yi da ro. Nai wa tan yu mi ya ula lo mi reo diya wam shi. နှစ်နာရီထိုင်လို့မရဘူးလားလို့မေးတယ်လေပြောင်းမှမရှိဘူးဟုတ်လားတင်မလီကိုထိုင်ဆိုတင်မလီကိုထိုင်လိုက်တာပဲဘယ်လက်ကလာထိုင်နေထိုင်လို့မရဘူးလားလို့မေးတယ်ပြောင်းမှမရှိဘူးအဲ့ဒါကတော့တရားမထုတ်တတ်တာပဲပြောတဲ့အချိန်လိုက်လို့နေတယ်ဘာကြောင့်လုတ်ခိုင်းမှမသိဘူးဟုတ်လားလမ်းလျှောက်ခိုင်းလမ်းလျှောက်တယ်ဈေးညံလျှောက်တယ်ဘာကြောင့်လျှောက်ခိုင်းမှမသိဘူးဈေးညံလျှောက်ဘာကြောင့်ထုတ်တက်လာလဲမသိဘူးမတိပဲနဲ့လုတ်တဲ့အလုပ်တစ်ခုဒီလောက်နှစ်ပေါင်းများစွာလုပ်နေကြလူတွေကျွန်တော်တော်တော်အံ့ဟာယူယူလေးပဲပြောတာနော်ကိုဘာလုပ်နေလဲဆိုတော့ကိုမသိဘူးလုတ်တော့လုပ်နေဘာလုပ်နေလဲတရားထိုင်နေတယ်တရားထိုင်ဆိုတာဘာလုပ်တာတော့တင်မလင်ငွေရှိတိုင်နေကြားစင်ရှိတိုင်နေမျိုးလုံးမိထားတယ်ပေါ်လာရင်ကြည့်နေတယ်အဲ့တရားထိုင်ကလာတဲ့ definition အစားနားမလည်လို့ဟုတ်လားတရားထိုင်ဆိုတာဘာလို့တာလဲတရားထိုင်ဆိုတာဘာလို့တာလဲမင်းပြောရင်လည်းမင်းရင်လည်းတရားမှမအောင်ဖြေတော့မှာမဟုတ်ပါဘူးကဲအဲ့တော့ဒေါ်လာတန်းကြီးလက်ထောင်ထားတာဖြေလိုက်တာပဲကောင်းပါတော့နော်ဟုတ်လားဒေါ်လာတန်းကြီးထောင်ထားဟုတ်ပြီဟုတ်ပြီဟုတ်ကပဲါတယ်ဆရာဟုတ်အဲ့လို့လို့ပြောပြောဟုတ်ကဲ့ဆရာကြီးနဲ့တကွဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင့်ကာရောပြပါတယ်ယောဂီကလေယောဂီတွေ့တာလေးကိုပြောမယ်ဆရာတွေ့ဟိုတာဆရာမင်းကပြောမတွေ့တာပြောဟုတတ်ယ်ကဲ့တွေ့တာပြောဟုတ်လားတွေ့တာဒီခုနတရားအားထုတ်မှုလမ်းကြောင်းပေါ်မှာရှိရဲ့မရှိဘူးဆရာတို့ကအကဲခတ်ပေးမယ်မရှိရှိအောင်ရှိနေကောင်းအောင်သင်ပေးမှာဒါပဲဟုတ်လားအဲ့ကိုတွေ့တာဟာတရားအားထုတ်မှုလမ်းကြောင်းပေါ်မှာရှိတယ်လို့ကိုယ့်ကိုယ်ထင်နေရင်ဟုတ်ရင်တော်သေးမဟုတ်ရင်လွဲနေမှာပေါ့ဟုတ်ကဲ့ဆရာပြောတာပြောနော်ဟုတ်ဆရာမနေ့ကပြောတာယောဂီကတက်တဲ့အိမ်တက်တဲ့အိမ်ဖြစ်သွားတာပေါ့နော်မနေ့တည်းကဝန်ခံလို့ပါအချိန်တော်တော်နှောက်ကြတာနဲ့မပြောတော့တာဆရာပြောတယ်နော်မောဟဝင်နေကိလေသာတွေမှာမောဟဖုံးတဲ့ခါကြလို့ရှိရင်နံပါတ်1က
စိတ်ဖောက်ပြန်လာဖြစ်မယ်နံပါတ်2ကဇာလံနံပါတ်3ကတော့ဉာဏ်လံပေါ့ဆရာပြောတာစိတ်အေးချမယ်စိတ်ကြည်နေမယ်ယောဂီကမနေ့ကမဟုတ်ဒီရက်ပိုင်းပေါ့နော်ဒီရက်ပိုင်းဆိုတော့အမှန်တော့ Sunday ဆိုမြောက်ခင်နေရာတစ်ခါတစ်ခါယောဂီတွေ့ဘူးတယ်အဲ့ဘာလဲဆိုလို့ရှိရင်အတန်ပေါ့ဆရာပြောတဲ့အတန်ကဘယ်လိုအတန်မျိုးလဲဆိုတော့ဟိုကိုနောက်လာပြောနေတာလည်းမဟုတ်ကိုပြောနေတာလည်းမဟုတ်ဘူးဟိုအဝေးကြီးအဝေးကြီးအဝေးကြီးရောယောစီယောစီယောစီမောစီမောစီနဲ့စကားတွေပြောနေတဲ့အတန်ကြားရတာအဲ့ဒါမျိုးပေါ့နော်ကြတော့ပထမဆုံးစကြကြချင်းတော့ဘာလဲဆိုပြီးတော့စိုက်နှားထောင်လိုက်တော့ဘာသာနေမှန်းတော့မသိဘူးစကားပြောတတ်တယ်လို့စကားပြောတတ်တယ်မသေးကွဲဘူးပေါ့နော်ကို့ကိုပြောတာလည်းမဟုတ်တဲ့အဲ့ဒီတန်နေဆိုဒါရှုရမယ့်ရှုကံမဟုတ်ဘူးဆိုပြီးတော့ယောဂီကဟိုအဲ့ဒီတုန်းကဖြတ်လိုက်တယ်ပေါ့ဆရာစက်မကြည့်တော့ပေါ့သူစက်မကြည့်တော့ဘယ်နဲ့တခြားအာယုံတစ်ခုထပ်နေဖြစ်လိုက်တယ်ပေါ့နော်ပြောင်းလိုက်တယ်အဲ့လိုနေနဲ့နှစ်ခါလောက်တော့ရှေ့မှာဖြစ်ဘူးတဲ့ဒါပေမဲ့ဒီဘက်လာပိုင်းမှာဆိုရင်တစ်လလောက်ထဲမှာဟို3ခါလောက်ပေါ့နော်ပြန်အဲ့လိုမျိုးရချားပြီးတော့ပြန်ချားလာတယ်အဲ့တတိ။အိုးအဝေးရောက်ပါစေပြောမယ်ဆိုရင်နေဘက်မှာဓာတ်ဆက်ဖွင့်တာတခြားနေအောင်ဖွင့်တာကိုတဲ့ကနေတဲ့ကနေချားတယ်လို့မျိုး။အဲ့အဲ့လိုမျိုးယောဂီကချားတာစကားတန်နေဘာတန်နေလဲတော့မသိဘူး။အမမမမနဲ့အဲနောက်ဆုံးချားတာကတော့ဘာယောက်ျားတန်မိန်းမတန်လည်းမသေးခွယ်ဘူးစကားလုံးလည်းမသေးခွယ်အတန်ပဲသူများတွေပြောဆိုနေတဲ့အတန်အောင်ချားတဲ့သဘောပေါ့နော်။ယောဂီကလည်းပြောတာလည်းမဟုတ်ဘူး။နောက်ဆုံးကြားလိုက်တာတော့အမျိုးသမီးတွေအတန်ပေါ့ပြောနေတဲ့အတန်အဲ့လိုလေးတွေတော့ကြားလိုက်တယ်ဆရာအမနေ့ကပြောတော့ဆရာပြောတဲ့ဖိတ်ဖောက်ပြန်လာဆိုအဲဒါကြီးတော့မသိဘူးပေါ့နော်ကိုဖြစ်သွားတာကိုလည်းလေကို့ကိုလာပြောတာတော့လည်းမဟုတ်ဘူးဘာတန်နေပြောနေမှလည်းမသိဘူးရှုမှတ်နေတဲ့အချိန်မှာအဲ့အတန်တွေဝင်လာတာပေါ့ဒါပေမဲ့ယောဂီဝင်လာတိုင်းဝင်လာတိုင်းကတော့ဒါကရှုရမယ်ရှုကမဟုတ်ဘူးဒါဟုတ်ဆက်မရှိဘူးပေါ့နော်ပထမဆုံးတစ်ခါတော့ပဲစိုက်ပြီးကြည့်လိုက်တာပေါ့ဘာတန်နေလဲဆိုဘာတန်နေမှလည်းမသိဘူးစကားရတယ်မတိုင်မခွဲတန်ဝေးရလာတဲ့တန်နေပေါ့ဆိုင်ရောစီရောစီမောစီမောစီအာယောဂီဒီရဲ့ဘိုင်းမှာရချားတွေ့တာပေါ့နော်ဒါပေမဲ့ခုမတွေ့ပြန်တော့ကြည့်ရတာဟိုအဲတရာအားကြတဲ့အချိန်မှာဝင်ဝင်လာတယ်လို့ယောဂီထင်တာပဲလေဒီရဲ့ဘိုင်းမှာလည်းကိုက stress လည်းများတာလည်းပဲပါအဲအဲ့လိုလေးထင်တာပေါ့ဆိုင်အဲ့ဒါတရာတရာကြတာတော့မဟုတ်ပါဘူးခုဘောက်ကိုဟိုအထင်လွဲတာပေါ့အတန်ကြားတယ်မရှိတဲ့အတန်ကိုချိတယ်လို့ထင်တာကအစတည်းကငါ့ကိုတရားဥပဒေမှန်တစ်ခုမပြောနေသလားအဲအတန်ငါအတန်တစ်ခုကြားတယ်လို့ပဲအဲ့ရနေပြီးတော့တော့တကယ်ကြားတယ်လို့ထင်သွားတာနော်တကယ်ကြားတာပဲဟာဒါငါ့ကိုပြောတာတကယ်ကြားတာပဲငါပြောတဲ့လူကဘသူပဲဖြစ်မှာပဲပထမထင်တယ်ဟုတ်လားဟုတ်လားအဲနောက်တော့ကျအဲ့လူပဲတရားဟောပြန်ပထမအထင်နောက်တော့တရားခုဘက်ကိုလုံးနေခုတယောက်တစ်ခုလုံးနေဟုတ်လားအထင်အဆအထင်အဆမှာတကယ်ကြားတာမဟုတ်ဟုတ်ကဲ့ဟုတ်ကဲ့ထင်လွဲခြင်းပေါ့လေအထင်လွဲခြင်းအဲစိတ်ချွေမှုလို့ခေါ်တယ်ဟုတ်လားဟုတ်ကဲ့ဟုတ်ဟုတ်အဲ့တော့ဟုတ်ကဲ့ပတ်မနေနဲ့ဆုံးဖြတ်ရုံပါပဲနော်ဒါဘာမှလေးမဖြစ်နိုင်ဘူးအဲ့တော့ကိုယ်လက်ခံလိုက်ရင်အဲ့ဘက်ပါပဲအဟုတ်တယ်ငါ့ကိုပြောတာငါတယောက်တည်းလာပြောတာအိုးအနေတော့ဟုတ်လားတန်တူးတူးလေးတောင်ပေါ်နေတော့လမ်းပြောနေတာငါကြားတယ်ဟာဒါယောဂတပြေးနေလာပြီနော်အဲ့ဒါမမစေဘူးနော်မကူလို့ရှိရင်ဒီရင်သွားလိမ့်မယ်နော်ဟုတ်ကဲ့ဆရာအဲမဟုတ်တာကိုအဟုတ်ထင်လာရင်ယောဂတက်လာလိမ့်မယ်ဟုတ်ကဲ့ဆရာဒီဒါကိုခေါင်းထဲကပြန်ပတ်ရအပီးကိုဖယ်ထုတ်လိုက်ရမှာဒါလုံးဝမလုံးမဖြစ်နိုင်ဘူးဟုတ်လားဟုတ်ကဲ့ဒါအထင်လွင်းနေတော့အမှန်လို့ထင်လိုက်ရင်ဒီကန်သွားတော့ဒါအရှင်းဆုံးပဲနော်ဟုတ်လားဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကဲ့ဆရာအထင်လွဲတဲ့အစ်မမြန်မြန်ဖြတ်အမှန်တင်တဲ့စီကံစီကံသွားဟုတ်ကဲ့ဆရာယောဂီဆက်တော့မရှိဘူးပါဘူးအဲ့အတန်အောင်လေနောက်ပိုင်းကြားတယ်ဖြတ်ပလိုက်တာပေါ့နော်ဒါရှုရကြားတယ်ဘူးမဟုတ်ဘူးတကယ်ကိုကြားတာမဟုတ်ဘူးဟုတ်လားကြားတာမဟုတ်ဘူးစိတ်ကထင်တာနော်ဟုတ်ဟုတ်ဟုတ်လားဟုတ်ကဲ့ဆရာအတန်ကြားတယ်ဆိုအတန်ရှိအတန်ဖြစ်ပေါ်ရာနေရာတကူလို့ရှိရမယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ပါတယ်အဲ့အထင်ဖြတ်ပြလိုက်အတန်ကြားတယ်ကြားတယ်ကြားတယ်ဆိုတဲ့အဆင့်ကိုမရောက်စေနဲ့ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ပြီဟုတ်ပြီဒါရေးကြည့်တယ်ရေးကြည့်တယ်နော်ဟုတ်ကဲ့အဲ့တော့ကျေးဇူးတရားအားထုတ်တဲ့သူတွေမှာအဲအဲ့လိုလေးတွေအမှထုတ်လေဒါရဖြစ်တတ်တယ်အားထုတ်တဲ့လူဒီကဖြစ်တတ်တယ်နော်
အားထုတ်တဲ့လူတွေဖြစ်တဲ့ခါကျတော့သူတို့ကိုသူတို့အထင်ကြီးတယ်အမေငါပုဒ်တန်နေကြာကျွန်တော်တခါတော့ဆိုရင်တိလရှင်တပါပေါ့ထားရတဲ့တိလရှင်လို့မပြောချင်ပါဘူးတိလရှင်ကိုတယောက်ပေါ့တစုံတယောက်ကပါလာပြောဆိုသူသမားရိတ်ကောင်းတာတဲ့ပြောစီတွေစကားပြောတာကြားတယ်တဲ့Yes. အဲ့တော့ Okay. သူ့ဘာကြံပေးရမလဲစေကန်းသွားလိုက်တော့ဟုတ်လား Okay. Oh. ရှိတယ်အဲ့တော့တရားအားမထုတ်တဲ့သူကအဲ့လိုအတန်ကြီးကြားတယ်ဆိုရင် तू ကကြောက်တယ်ဟုတ်လားဘာOkay. တန်ပြီးတော့ပြရလဲဟဲ့ဘာလဲဟဲ့ကားလားငါဘယ်သူမှမချောင်းနေလဲကြောက်တယ်တရားအားထုတ်တဲ့သူကအဲ့တန်ကြီးကြားရင်ဘာဖြစ်လဲသူကသူပေါ်ဘနောပပါဲဘာတကိုးတွေပဲရလို့ငကိုးတွေပဲရလို့ချိန်တာနော်โอเคပူဆိုးတယ်တရားအားထုတ်တဲ့သူအတန်ကြီးကြားရင်ပူဆိုးတယ်အားမထုတ်သူအတโอန်ကเြคားရင်အသိမဆိုးသူကကြောက်တယ်နော်โอเคสิအဲ့တော့ခုနပြောစီတဲ့စကားပြောတာကြားရဆိုတာအဆင်ရောက်သွားရင်တော်တော်ဆိုးပါမယ်နော်โอเคဟုတ်လားโอเคပါစတမာရီကြောင့်အကြမ်းမြင်ရတယ်လို့ထင်တာအဲ့အဲ့ထင်လေအဲ့ခုနကဘောအဲ့ဒါပြောတာဘောတရားထုတ်တဲ့သူကသူ့ကိုတရားလို့ထင်လားဒီလိုထင်လားနော်Okay, see. အဲ့ဒါဇလန်ဆောက်ပါပြီနော်Okay. ဟုတ်ပြီနော်ဒီပြောကြပါဦးဒီOkay. ဆိုใช่จะมาชอบวะนะใช่ဟုတ်ပြီပြောပါใช่มันเนี่ยเนี่ยทีนี้ด้วยจมีชอบเชิญมาใช่ဟုใတ်ชปี่อกูเราโอ้ตลอดเนี่ยเลยคี้ตัวลงเนี่ยเอ๊ะเตียถ่ายเป็ดไปใช่แต่แม้กูเปลี่ยนถ่ายในขาจ้ะတော့ตื่นมาจากินแม้อายุกันเนี่ยเปลี่ยนตื่นไปใช่ตื่นขาจ้ะใช่โหมันเนี่ยชินว่าตัวမျိုးบ่ดีพอลาพี่แล้วดีอายุกันเนี่ยโต้ได้ตัวดิจม้าอเมียนเนี่ยโต้ตัวตื่นตามยาไปใช่ไอ้โต้ตัวนี้เนี่ยพอลาพี่แล้วขณะนี้เป็ดตัวขณะนี้เป็ดตัวเนี่ยเออบ่เนาะสะไดสะไดกระดิ่ဖြစ်ไปใช่ဖြစ်ပြီးတော့ไอ้ปฐมาก็ป้ามาคายปอนิจาเนี่ยปอไว้ใช่นอกจากเวนาปอไว้เวนาปอไว้คายใช่พี่ตัวเวยอมเป็นนำลงด้วยมาเลยนึกว่าตัวนี้นำลงด้วยเนี่ยด้วยมีพี่โหสู้สู้ไอ้ที่ค้านาในเนี่ยมาเวโตตัวนี้ปอไว้ใช่ไอ้โตตัวนี้อ่ะเลยไอ้คายก็โตตัวนี้ด้วยไปมั้ยที่ใช้พี่ตัวญานแท้ลงไม่ได้หรอกใช่ที่ด้วยတွေ့တဲ့ချုပ်လေးပဲတွေ့တာအခုကျတော့ညံထည့်လို့ရတယ်ပြောင်းတဲ့နေရာလေးအဲ့ပျောက်သွားတာလေးအဲ့လိုမျိုးတွေ့တယ်တွေ့တဲ့အခါကျတော့ဆောစောတစ်ချက်ချက်မှာလေပါတိုးတာလေးကလည်းပြန်ကြကြလေးမှာဝင်လာတယ်အဲ့နှစ်ခုကနောက်ကျတော့ဆက်ရှုနေအခါမှာဆိုရင်ဟိုပါတိုးတာလားခါတိုးတာလားမသိပဲねတိုးတာလေးနဲ့ပြတ်သွားတယ်တိုးတာလေးနဲ့ပြတ်သွားတိုးတာလေးပြတ်သွားအဲ့လိုမျိုးလေးပဲဆက်ပြီးဖြစ်နေပါတယ်ကျေအဲ့လိုတဒါတော်တော်ကြာကြာလေးဖြစ်ပြီးနောက်ပိုင်းကျတော့ဒီအရှုခံအသိမထင်ရှားတော့ကျမဟိုဆက်ပြီးတော့နည်းနည်းလေးမှိန်သွားပေါ့အဲ့ဒါဆောင်းကြည့်နောက်ကျမမနေ့ကဝင်လာတဲ့နောက်ကျတော့အဲ့လောက်နဲ့ပြီးပါကြတယ်ဒီနေ့ကျတယ်ဒီစထိုင်တဲ့အချိန်မှာလိုပဲတိုးပြီးတော့တိုးလာတဲ့တိုးလာနဲ့ပြောင်းလာလေးပြည့်ရင်ခဏပြောက်သွားတိုးလာနဲ့ပြောင်းပြောက်အဲ့လိုမျိုးတွေစတိုက်စတိုက်ပေါ်ပါကြတယ်ဒါပေမဲ့နောက်နည်းနည်းအလဲမှာကျမအတွေးဝင်လိုက်ပါအတွေးဝင်လိုက်နောက်ပိုင်းကျတော့ဒီအရှုခံလေးကတိုးတော်လေးပဲမထင်ရှားတော့ဘူးမထင်ရှားတော့ပဲနဲ့အဲ့လိုမျိုးတွေနဲ့ဆောင်းကြည့်ရဆောင်းကြည့်ရပေါ်တော့ပေါ်ပြီမယ်အဲ့ဒါလေးကတို့သဘောလေးရမထင်မရှားနဲ့ခက်ကြဲခက်ပါပါပဲပေါ့ရအဲ့ဒါလေးနဲ့ပဲဒီနေ့ပြီးပါပါဆရာကြီးအဲ့ဒါဟိုမှန်မှန်လားလို့တို့ရောရှောက်ကြည့်ရပါဆရာကြီးဟုတ်ပြီခုနဒီနေ့ပြောလို့ပေါ့လူတယောက်ကမှန်သလားမှားသလားဆိုတော့ဘာနဲ့တိုင်မလဲ။စာနဲ့ပဲတိုင်ရမယ်နော်ဟုတ်လား။ငါတွေ့တာနဲ့တူလို့မှန်တယ်လို့မလုံးနဲ့နော်ဟုတ်လား။ငါဆရာတော့ပြောတာနဲ့တူလို့မှန်လို့မလုံးနဲ့။ဒါဘုရားရှင်ကိုယ်တော်မြတ်ကိုယ်တော်ပြောတာပြီးသား။ဆရာသမားပြောတယ်လည်းမယုံနဲ့ကြားဘူးနားပါလည်းမယုံနဲ့လူကြီးသူငါပြောလည်းမယုံနဲ့နောက်ဆုံးငါပြောလည်းမယုံနဲ့ဟုတ်လား။အဲ့ဒါစာနဲ့တိုင်ရမယ်။စာနဲ့ဘယ်လိုတိုင်မလဲ။ရှုကံမှန်လား?ရှုစိတ်မှန်လား?သဘောပေါက်တာမှန်လား?အဲ့ဒါနဲ့တိုင်ရမယ်။နော်။ရှုကံသာတက်ကိုယ်ပေါ်မှာရုပ်ကိုတွေ့တယ်။ဒီဒါရှုကံမှန်ပါလေ။အဲ့မှာခုနဒေါက်ကင်ဇာတန်ပြောတယ်မှာကိုယ်ပေါ်မှာခါဖြစ်ဖြစ်ပါဖြစ်ဖြစ်ခြေထောက်ဖြစ်ဖြစ်ဒါကိုယ်ပဲ။နော်။ရှုကံကရုပ်အဲပူတာတိုးတာတင်းတာ။ဒါဆိုရင်ရှုကံဘက်ကမှန်သွားပြီ။ဟုတ်
ဒီကောင်ကမှန်ပါတယ်။အဲ့ဒါကျူးဇေဘက်ကမှန်လားမကြည့်အောင်ကျူးဇေဘက်ကကွာရှာနေလားတွေးနေလားစဉ်းစားနေလားဒါမှမဟုတ်သူပြတဲ့အတိုင်းကြည့်နေတာ။အဲ့ဒီနေ့အပြင်သူ့ကိုချုပ်ကင်ပြီးတော့ကြည့်နေတာလားသူ့အတိုင်းကြည့်နေမတာ。ရှာပါဘူးဆရာ。အဲ့ဒီဒါနဲ့စီစဉ်မှာခုနစာနဲ့စီစဉ်သူ့အတိုင်းတားပြီးကြည့်တာမလား。ကိုကသူ့ထိန်းချုပ်ပြီးတော့ကြည့်နေတာလား。အဲ့သူတိုကင်းကနဲ့ပေါ်သူကစကိာုကြည့်ကပါစေ。ဟုတ်တေချာနဲ့တော့တေချာနဲ့တော့မဖြေခိုင်းဘူးနော်ကိုကသူ့ကိုထိန်းချုပ်ပြီးကြည့်ရင်ဘာကမ္ဘာထမ်းလဲညမမေးတာဘာကမ္ဘာထမ်းလဲအဲ့ဒါဟိုထဲမှာကျေသမထပါကျေဟုတ်တယ်သူ့အတိုင်းပြတာကိုကြည့်ရင်ဘာဝနာပါကျေဟုတ်ဘူးလေခုနသမထဆိုရင်ကဝိပဿနာပါကျေအေးဘောဟုတ်လားအဲ့တော့ကိုရှုတယ်ရုပ်ကိုတွေ့တယ်ရှုခံပက right မှန်ပါပြီနော်ကိုရှုပြီးတော့ပတ်တော့ခဲ့ရတွေ့တာမဟုတ်ရုပ်ကိုတွေ့တယ်မှန်ပြီကဲရှုတဲ့လူဘက်ကိုသွားမယ်သူ့တိုင်းထသူ့တိုင်းပြတာကိုကြည့်သလားကိုထိန်းချုပ်ပြီးတော့မလွတ်တမ်းစုတ်ကင်ပြီးတော့ရှုနေသလားမလွတ်တမ်းစုတ်ကင်ပြီးရှုနေရင်ဘာလန်းလဲသမထလမ်းမှာစေဒါမားလားမမပါဘူးစေမမဟုတ်ဆောင်းဆက်လျှောက်ဟုတ်လားဆောင်းဆက်လျှောက်ပြတယ်နော်အဲ့တော့စုတ်ကင်ထားပြီးမှဝိပဿနာသမထလမ်းပေါ်ရောက်နေပြီးမှဝိပဿနာဉာဏ်ဖြစ်ခြင်းမားလားမားလားမမပါဘူးစေနော်ဆိုင်ပါပြောသမထလမ်းလျှောဥက်ထပလြမ်ီးသမထလမ်းပေါ်လျှောက်ပြီးမှသမထလုံးနေပြီးမှဝိပဿနာဉာဏ်ဖြစ်ခြင်းပြောင်းဝင်ညွှန်ပြမေးရလေတော့ကျေအာယုံစုတ်ကင်ထားတယ်သမထဖြစ်တယ်ဇာထပြီးပြောင်းဝင်ဘာလို့ရောက်ပြောနေတာလဲအာယုံစုတ်ကင်ထားတယ်သမထလမ်းရောက်နေပြီတယ်ဆက်ကင်နိုင်တော့မဖြစ်ဘူးဇာဟာအားစီသမက်ကဖြင်စ်နဲ့ပြီဆက်လဲမပါဘူးမဆက်လဲမပါဘူးတော့အာယုံကိုတွေ့တယ်စုတ်ကင်ထားတယ်စုတ်ကင်ထားရင်သမထလမ်းကိုဖြည့်တယ်မှန်တယ်သမထလမ်းပေါ်မှာရောက်နေပြီးမှဝိပဿနာဉာဏ်ဖြစ်ခြင်းမချိုးခိုင်အယုံမချိုးခိုင်မထားမလားမလားပဲမိတာဒေါက်တာကရရတယ်ကဲဘာလို့ရတယ်ပြောတာဝိပဿနာဆိုတာကမချုပ်ကြရဘူးသူပြတဲ့အတိုင်းကြည့်တာကုလို့ရတယ်တော့ဒီပါချကူးတာတွေမကူးတာတွေမပြောသေးဘူးနော်ဟအခုကဝိပဿနာဉာဏ်ဖြစ်ချင်နေအဲကူးတယ်ပဲထောင်မကူးသေးပဲနဲ့ဝိပဿနာဉာဏ်ဖြစ်ချင်တယ်ဆိုရင်သူပေါ်ရပဲကြည့်ရမှာစေဘာလို့ချက်ချုပ်ကပြင်ောထားလို့မရချက်ကင်ထားလို့မရဘူးလေချက်ကင်ထားလို့မရဘူးဟာဝိပဿနာဆိုချက်ကင်ထားလို့မရဘူးသမထဆိုချက်ကင်ထားလို့ရတယ်ချက်ကင်ထဟားပြီးမှဝိပဿနာရဲ့အကျိုးအာနိသင်တွေလိုချင်တယ်ဆိုရင်ဖြစ်နိုင်မလားမရအောင်စေမမရရအောဘင်ူစးေအဲ့လိုမျိုးလေးပဲဖြစ်လေခုနကဘာလို့ချက်ဖြစ်ဟုတ်လားအဲ့တော့ဟာချက်ကင်မိသွားတယ်ဒီအရင်ဆုတ်ကင်ပြီးသွားတယ်ဝိပဿနာဖြစ်ရင်ဘာလုပ်မလဲသူ့တဘောတိုင်းမထားပြန်လွတ်ချလိုက်ပေါ့ဟဲ့မှာဟာဆုတ်ကင်ခြင်းဆုတ်ကင်ခြင်းကိုမဆုလတ်ွတ်ကချင်နနိေမဆုတ်ကင်နေပေါ့လွတ်ချလိုက်ဆိုလို့လုံးဝမရှိကင်တာလည်းမဟုတ်ဘူးလေဆုတ်ကင်တာမလုံးနေပေါ့ဆုတ်ကင်တာမလုံးနေပေါ့ဟုတ်လားဒီအချိန်မသိတရားထုတ်လို့မရဘူးနော်ဟုတ်လားကိုကသုတ်ကင်ထားပြီးတော့မှဝိပဿနာဉာဏ်ဖြစ်ခြင်းတွေမရဘူး။အဲဝိပဿနာဉာဏ်ဖြစ်ခြင်းဝိပဿနာအလုပ်ကိုလုပ်သူပြတဲ့အတိုင်းရှု။သူပြတဲ့အတိုင်းရှုခြင်းအပြင်ကိုကဘာကိုရှုမယ်ဘယ်နေရာကိုရှုမယ်ဆိုတော့ထိန်းချုပ်တာလို့မရပါဘူး။အဲ့ဒါအခြေခံပဲသမထနဲ့ဝိပဿနာကိုယ်ပြခြင်းအခြေခံပဲ။ဟုတ်ပြီလား။အဲ့တော့ခုနကထောင်အရှိကံပဲမှန်ပြီလားမှန်နေပြီရုပ်သဘောတွေ့ပြီကဲရုပ်သဘောတွေ့ရင်သမထလမ်းဆက်သွားမလားဝိပဿနာလမ်းဆက်သွားမလားပဿနာဝိပဿနာလမ်းဆက်သွားရလင်မ်းသွားဆက်သွားပါမယ်ပြတဲ့အတိုင်းကြည့်
ไอ้ตู้ปะได้ไม่จี้มิบูโกยะไม่ตีเสกก็ตั้วพี่รอดายุสุกไก่น้ามิเดปีเนี่ยมาเว้ยไซไซไซจี้นี่มิเดสุยิงบ่าลงมะเลยไม่ตีเสกก็ลงมิตีเสกก็พี่เองบ่ถ้าตู้ไดท้ามาตู้ปะได้จี้อ่ะมาหอบล่ะโอเคเออดาวไซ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 เนี่ยสุกไก่มิเสร็จอยู่แล้วมาเนี่ยสมถะล่ะเสร็จตัวအနောက်မစုပ်ကင်ဘူးသူပြတဲ့အတိုင်းကြည့်မယ်ဟာပြတဲ့အတိုင်းကြည့်မယ်ပြတဲ့လောက်ပဲကြည့်မယ်ပြတဲ့နေရာမှာကြည့်မယ်ကြည့်ရင်ကြည့်နေသူ့ရဲ့သဘောကိုလေ့လာသုံးသပ်မယ်ဘာပဒနာကြတော့ပြတဲ့အတိုင်းကြည့်ရောမပြီးသေးဘူးဘာလို့လဲညာဖြစ်ဖို့လိုပါစေ။သဘောပေါက်ဖို့လိုတယ်ဟုတ်လားပြတဲ့အတိုင်းတော့ကြည့်နေတယ်သဘောမပေါက်ဘူးဆိုရင်ညာမဖြစ်ဆိုရင်ဝိပဿနာမမြင်ပါဘူးစေ။မဖြစ်သေးဘူး ဝိပဿနာတေချာသင်မရတော့နော်မွေသမထလာဟဝိုပဿနာလုံးတောင်းကြောင်းတောင်းနေဖြစ်နေမှာအဲ့တော့သမထရဲ့အခြေခံဤရုပ်ကိုတွေးတယ်သုတ်ကင်ထားတယ်စိုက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 ်ရှုတယ်ဒီတခုပဲဉာဏ်ဘာမှမလာနဲ့မရှိဘူးမရှိဘူးနော်ဝိပဿနာဤတွေ့တဲ့အရာကိုမစုပ်ကြိမ်ဘူးတွေ့တဲ့အခိုက်လေးပြတဲ့အခိုက်လေးမြင်တဲ့အခိုက်လေးမှာဘာလို့တာလဲသဘောပေါက်အောင်ရှိပါမယ်ရှင်ကွဲပြားတယ်နော်လုပ်ငန်းစဉ်ရင်ကွဲပြားတယ်ဟုတ်တယ်လားအဲ့တော့အဖြေရောလုပ်ငန်းစဉ်ကွင်းရအဖြေရောတူပါ့မလားမတူပါဘူးရှင်အဲ့တော့သမထအဖြေရသမထတော့ဇန်နေဖြစ်မှာပါရှင်ဒါပြဆံဝိပဿနာဖြစ်ရအိဆဒုက္ခအနတ်အိဆတရားတွေ့မှာပါရှင်ဒီသစဘာာရဝီလက္ခဏဟာတွေောညံမောပဲဗာတဘာဝရိဒီစာရီညံမောဟုတ်လားသမထအဖြစ်သည်ဇံဝိပဿနာအဖြစ်သည်ညံဖြစ်ပေါ်ညံဖြစ်တယ်ယိုးယိုးလေးပဲဖြစ်ယိုးယိုးလေးပဲစဉ်းစားဟုတ်လားအဲ့တော့ကိုကညံနန်းကိုသွားခြင်းနဲ့ညံဖြစ်ရင်အေးချမ်းတယ်အမားတွေအမန်အမားကိုပြင်အမန်ကိုမြင်အပေကိုလွတ်လောင်းသွားခြင်းလည်းဆိုရင်ဝိပဿနာတိုင်းခြင်းမို့ဟုတ်လားအာယုန်နဲ့အာယုန်ကိုစိုက်ထားစဉ်ကာလတလျှောက်လုံးအေးချမ်းနေတယ်ငြိမ်းချမ်းနေတယ်ညာတော့မဖြစ်ဘူးအပေလွတ်ခြင်းမလွတ်ခြင်းလည်းဘာမှအာမမခံနိုင်ဘူးဆိုရင်ဇာလောင်းသွားအဲဇာလောင်းသွားမှဆိုဘာလုပ်မလဲအဲအာယုန်မလွတ်စေမယ်ဟုတ်လားကြီးပဲလောင်လောင်ရေပဲကြီးကြီးတော့ပေါ့လားတော့ပေါ့လโอเคပါစေားအာရွေးဖြစ်နေဖြစ်နေအာရုံမလို့စင်းဘူးဝိပဿနာလမ်းသွားမယ်ဆိုရင်အာရုံလွတ်ခြင်းမလွတ်ခြင်းခေါင်းထဲမထည့်မီပြားတဲ့ချိန်ကြီးဟာလွတ်သွားရင်ဗာပြန်လို့ပြန်ဆောင်နောက်ပေါ်တာကြီးနောက်တဲ့နေရာကြီးဒီကိုလုံးကြโီอးเคကြီးဟုတ်လားဒါအရေးကြီးတယ်အရေးကြီးတယ်ကိုကိုဘာလုပ်နေလဲဆိုအဲ့မှာကိုအောင်မေးနော်ကဲဟုတ်ပြီအဲ့တော့ကွာခုနအရှိကံပဲချမ်းမှန်သွားပြီကိုကမရုပ်ကိုတွေ့တယ်ရုပ်ရဲ့ဖောက်ပြန်တာတွေ့တာဇာလညာညမှာကျဟုတ်ပြီအဲ့တော့ကိုရဲ့ရုပ်ရဲ့ညာရဲ့သုံးချက်ပြည့်ရင်သမထလာဝိวิပปဿัสสနนาวิปัสสนาဟုတ်ပြီကိုယ်ရဲ့ရုပ်ရဲ့ဇာရဲ့သုံးချက်ဖြင့်သသမမထထပါစေဒီလိုသိစားလိုက်နော်အဲ့တော့သုံးချက်လုံးသုံးချက်လုံးပြေးမှာနော်ကိုယ်ချုပ်တယ်ရုပ်တွေ့တယ်ညာမဖြစ်သေးဘူးဝိပဿနာမဟုတ်ဘူးဇာမဖြစ်သေးဘူးသမထမဟုတ်သေးဘူးမဟုတ်သေးတာပဲရှိတယ်လေဟုတ်လားမဟုတ်သေးလို့ရှိရင်လမ်းလွဲလာမဟုတ်သေးရလားပြန်ဆန်းစစ်တော့လမ်းမှန်နေတယ်ဆက်လို့ပေါ့ပေါ့အောင်ဆက်လို့ပေါ့လမ်းမှန်နေတယ်ပြင်ပေါ့နော်ရောက်ရတာဘာရှိအောင်လဲဟုတ်တယ်မလားဟုတ်လားကြည့်အဲ့တော့ဟုတ်ကဲ့ပါရှင်ရုပ်ကိုတွေ့တယ်ညံဖြစ်အောင်ပြန်လမ်းတော့မယ်ဘယ်လိုလုပ်မလဲအဲ့ကြတော့လမ်းမှန်ရင်တွေ့မယ်လမ်းမှန်ရင်ပြင်ရတော့မယ်တကယ်သောကနာပြောတယ်ညာတချို့မဖြစ်သေးဘူးတချို့လည်းတချို့ညာလည်းသဘောပေါက်တယ်တချို့ညာလည်းသဘောမပေါက်သေးဘူး
သဘောပေါက်တာဘာလို့သဘောပေါက်လဲသဘောမပေါက်တာဘာလို့သဘောမပေါက်လဲဒါအကြောင်းတွေကသဘောမပေါက်စီခြင်းလဲအဲစဉ်းစားရအောင်ရုပ်တွေလည်းညာမဖြစ်ဘူးဘာလို့မဖြစ်လဲအဲ့ဒါတွေလုံးမိနေညာမဖြစ်ဘူးဘာတွေလိုက်တဲ့တခုပဲရှိတယ်စောက်ကန်တာလေ site သွားပြီလို့ရှိရင်ညအမေဖးြစ်တထော့ိုဘက်ူသးွားလို့ဟုတ်လား site ကြည့်အများကြီးမဟုတ်ဘူးဘာတွေရှိလဲသူကတင်းနေဆုံးလေးငါးချောက်တွေစဉ်းစားနေမှုတခုပဲရှိတယ်ဆိုင်နေသူတိုင်းမကြည့်လို့သူပြတဲ့တိုင်းမကြည့်လို့ဟုတ်လားသူပြတဲ့တိုင်းမကြည့်လို့လို့အဖြေလိုက်ရင်ခုနကစိုက်နေလို့ရှာနေလို့တွေးနေလို့စဉ်းစားနေလို့မျော်လင့်နေလို့အကုန်ပါသွားပြီဟုတ်ဟောပါလားအဲ့တော့ဟုတ်ကဲ့ပါသူတခုတွေ့တယ်ညံပစ်ခြင်းဘာလုပ်မလဲသူပြတဲ့တိုင်းကြည့်ပြရတဲ့အတိုင်းလွယ်လွယ်လေးပဲသင်္ကန်းသာဘယ်လောက်လွယ်တဲ့သင်္ကန်းသာမရှိဘူးနော်အဲ့ဘာကြောင့်ကြံရကြလဲဘာကြောင့်ခက်နေကြလဲရုပ်တွေ့ရဲ့ဒါလနောဲ့ကညနဲ့ရှာကိုမကူတီးတို့တန်းပြောတာရုပ်တွေ့ရဲ့ဒါနဲ့ညံမဖြစ်ဘူးအဖြေသည်သူပြတဲ့တိုင်းမကြည့်လို့ကျမညံမဖြစ်ဘူးသူပြတဲ့တိုင်းကျမမကြည့်ပါဘူးလို့ပြောလိုက်အဖြေကဘာမှကြည့်လဲကိုကြည့်မှာပဲရှိပါကိုကြည့်ပါအဲ့အဲ့ဒါပဲအဲ့ဒါအလွယ်ဆုံးတင်ကြတဲ့ဒီပဲနော်ဟုတ်ပြီလားရပြီလားအဲ့တော့သူပြဟုတ်တကဲ့ဲ့တပါဆရာိုင်သူပြတဲ့တိုင်ကြည့်တယ်ဟုတ်ကဲ့ပါဆရာသူပြတယ်သူပြတာကိုကြည့်တဲ့အခါကြည့်ုံမဲ့မဟုတ်ဘူးလေ့လာရမယ်နော်ဟိုကပူလာလေးကဘလဟူုလတ်ေးတာတော့ပြီးတာလေးကဘလူလေးပြီးတာတော့တိုးတာလေးကဘလူလေးတိုးတာတော့ဟာသူ့ရဲ့သဘောလေးကိုလေ့လာပထမဆုံးတွေ့မှာဗာတွေ့မှာသိလားမတည်ငြိမ်ဘူးပြောင်းလဲနေတယ်Okay. အဲဒါတွေ့လာခြင်းတွေ့ကြည့်ခြင်းပထမနော်ပထမဆုံးတွေ့မှာဗာလေပြောင်းနေရပြတောယ်င်းလဲနေတယ်မငြိမ်ဘူးကျွန်တော်တင်တာအဲ့ကျွန်တော်တင်တဲ့စကားလုံးလေးတွေကိုပဲနားထောင်လို့တတ်တယ်ဟုတ်လားကျွန်တော်ကမတည်ငြိမ်ဘူးပြောင်းလဲတယ်ကိုကြည့်ဆိုရင်သူတို့ကဘာကြည့်လဲဒီဘာကြည့်မအောင်လားမသိဘူးဟုတ်လားအဲ့ဒါပထမဆုံးတွေ့မှာဒီပထမဆုံးလေ့လာလိုက်ပြီဘလူလေးပူနေတာအာတသမတ်တည်းမဟုတ်ဘူးမတည်ငြိမ်ဘူးပြောင်းလဲနေတယ်ဒါပထမဆုံးတွေ့မှာဟုတ်ပြီလားနော်အဲ့ဒါတွေ့ပြီဆိုရင်တကြည့်ပေါ့ချင်းချင်းချင်းနဲ့ဘာဖြစ်လဲအခုပေါ်လိုက်တာနဲ့အခုမရှိတော့ဘူးဟုတ်လားကုသူ့ရဲ့ပင်ကိုယ်တဘာဝစာတိုင်းပြောရင်သူ့ရဲ့ပင်ကိုယ်တဘာဝသူ့ရဲ့ပင်ကိုယ်တဘာဝဟုသောပူသောလက္ခဏာသည်ပင်ကိုယ်တဘာဝမှသူ့ဖယ်သွားပြီးတော့မရှိခြင်းလက္ခဏာရောက်သွားပြီအဲစာတိုင်းစာတိုင်းနော်အဲ့တော့ဘယ်လိုပြောရရင်အခုပေါ်အခုပြတ်သွားတယ်အဲ့ဒါဆိုရင်ဖောက်ပြန်တာစောစောတုန်းကတွေ့တာပြောင်းလဲတာအခုကသူ့တဘာဝပြောင်းလေသူ့တဘထောာက်ပြန်လို့ဖောက်ပြန်တာသူ့တဘာဝသိတွတေ့ယ်တယ်ပြီးတော့မရှိတော့ဘူးအဲ့ဒါဖောက်ပြန်တာသူ့တဘာဝမှကိုဖောက်ပြန်သွားတာမရှိသွားတယ်အဲ့ဒါဖောက်ပြန်တာအဲ့ဒါညာမယ်ဟုတ်ပြီလားအဲ့တော့ကိုရှိတယ်ရုပ်ကိုတွေ့တယ်အရှိကထောက်ခံဲ့ပါစေကိုရှိရင်ရုပ်ကိုတွေ့တယ်အရှိကံမှလည်းအဲ့ရုပ်ရဲ့အရှိကံကိုသမထဆက်လုပ်လား gain လားဝိပဿနာဆက်လုပ်လားသူ့တိုင်းထားသူ့တိုင်းထားရုံနဲ့ဝိပဿနာဖြစ်လား no လေးလားလေးလားရင်သုံးပါတွေ့မလဲပြောင်းလေးတာတွေ့မယ်ဆက်ကြည့်ရင်ဂုဘောဂုပြေဖောက်ပြန်တာတွေ့မယ်ရပြီလားโอเคပါစေโอเคครับได้นะจะไปเสียเชื่อจีบไปเสียเนี่ยมีคนเนี่ยย้าละเดดีหน้าริมเเปาะตกละเเมฆคนนี้ผีย้าละเเมย้าละเเนาะเสียผีเเดอกินตันสินผีเเดออีนายผีเเจีติมะหลูกงวันผีเเอผีริมย้าไปแล้วผีไม่เอา
အဲ့တော့အခုအဖြေနည်းနည်းပဲဖြေတော့တယ်နော်ရုပ်တွေ့တယ်ညာမဖြစ်ဘူးဘယ်ဘာမှလဲသူပြတိုင်းမကြည့်တာမှားတယ်ပြီးပြီအဲ့သူပြတိုင်းကြည့်လိုက်ကြည့်အောင်မဲလား no နေလာမယ်နေလာဘာတွေ့မယ်ပြောင်းလဲတာတွေ့မယ်နောက်တကခုဘောကူပြဲဖောက်ပြန်လို့တွေ့မယ်ဟုတ်လားဟဲ့တော်မြင့်မြင့်ဆိုင်နော်ပြောမယ်โอเคเสียมิงลาပါရှင်ဟုတ်เสียดูဟုတ်ဒီနေ့ဒီတော့တည်ကျင်တာလေးနှစ်ချက်เสียရေကိုပြောချင်လို့ပါပထမတစ်ခုကဒီတော့ဒီနေ့ထိုင်နေတော့ပေါ့ဒီတော့ရဲ့ဒီထပ်ထားတဲ့လက်နှစ်ခုကနေပြီးတော့တင်းတာကိုပြီးတော့အာရုံရတယ်ဟုတ်ပြအီဲ့ရနေပြီးတော့အဲ့အတဲ့င်းဒတဲ့ဟါာကိုပဲဆိုပြီးရတင်ော့ဆိုရင်ခဏလေးရမယ်နော်ခုနဟုတ်ဖကဲ့အပပီစီမင်တန်းအဖြေထုတ်မယ်ကိုမဟုတ်ကဲ့ပါရှင်လက်မတင်းတာတွေ့ပြီအဲကိုမရုပ်တွေ့ဟုပတ်ြကီဲ့ပါအဲတွေ့ရှိရမှာဟမုတ်ဟကုဲတ့ပါအဲတွေ့ရှိရမှာသမထဟုဆတ်က်သွားမလားဝိပဿနာဆက်သွားမလားအဲလာတော့วิปัสสนาသွားมาပါအဲဟဝုတ်ိကပဲ့ဿနာသွားရင်လောဘာလုပ်လဲလေသွအားဲ့မယ်နေလို့ရာကိုစူးစမ်းပြီးတော့ကြည့်ပါလေဟုတ်တယ်သူ့စတူိးုင်းစတမ်းာပြီးတော့သူ့တိုင်းတာသူထားတိုင်းပြီးတော့လေလာဟုတ်ကသဲ့ူ့တလိုေင့်းလတာာပလါေတယ်လေ့လာတဲ့ခါကျတော့အဲ့ဒီတင်းသဘောနဲ့အတူတိုးသဘောကိုထပ်တွေ့ပါလေဟုတ်ပြီတိုးသဘောကိုလည်းတွေ့တယ်အဲ့တိုးသဘောနဲ့တင်းသဘောကတစ်ခါတစ်ခါတင်းသဘောကတိတာပြီးတော့တစ်ခါတစ်ခါတိုးသဘောကတိတာပါတယ်ဟုတ်ပြီအဲ့လိုမျိုးတပြီးတော့တွေ့တယ်အဲ့အောင်ပဲတပြီးတော့ဆက်ရှုနေရနေနောက်ထပ်ထပ်တွေ့တာကတော့အဲ့နေရာနေပူရာလေးကိုတွေ့ပါတယ်ဟုတ်ပြီအဲ့ဒါဒီကဏနေရောအဲ့ချိကန်ဏနေရောကဏနေရတောယ်မအဲ့ဒါအဲ့တွေ့ရှိချက်ဒီကဏကပြောင်းလဲခြင်းဆိုတဲ့ကောင်းကျောင်းထဲမှာရှိတယ်ဟာပူဟုတ်ရကဲ့ာပါနေပူဟုရတ်ာကဲ့ပြောင်းနေပြောတိုးရာနေပူရာပြောင်းနေပူရာပြောင်းနေခြင်းဘာပြောင်းလဲဆိုရင်သဘောတဘာဝပြောင်းနေခြင်းပြောင်းလဲခြဟင်းုတ်နကေဲ့ညှိလောင်းမယ်နော်ဒါအခုပြောင်းဟုလတ်ဲခကြဲင့်းပနေရာါရောက်တော့ပြောင်းလဲခြင်းနေထပ်သိမ်းအောင်မယ်နော်ကဲဆဟက်ုတ်ပြကောဲ့ပါဟုတ်အဲ့ပူသဘောကိုတို့ကြည့်ရချင်းကြတော့ဘာဖြစ်လဲဆိုတော့ဒီလက်နှစ်ခုထပ်ထားတဲ့နေရာရဲ့ပူသဘောကိုတွေ့တယ်တွေ့ဟုတ်နေပတြယ်ီလို့ပဲခန္ဓာကိုယ်ပြန်ရနေပြီးတော့အခိုးတွေရိုက်တဲ့အပူကိုလည်းတပြည့်တော့ခံစားမိတယ်လို့သိနေရအဲ့ဟာတွေကဒီ level ပေါ့နော်တပြည့်တော့အဲ့လိုမျိုးတွေတလခြာားထိတိုနင်ေနပဲ့ေါ့တခြားနေရာလည်းပူတဘောတွေတွေ့လာတယ်တခြားနေအရဲ့ာလိုလည်းတွပေ့ူလတာဘတောာတအွဲေ့့ဟာတွေ့တတပဲ့ြည့်တတော့ော့ကအဲပြအောဲ့ဟာတပြည့်တော့စိတ်ထင်လို့ဖြစ်တာလားအဲ့ဒါကိုအဲ့ဒါကရှုလို့ရလားအဲ့ဒါလေးသိချင်တယ်အဲ့ဒါတင်အောင်အဲ့ဒါတင်အောင်နော်ဟုတ်လားအဲ့တော့လက်ဟုမတ်ပူနေတာကိုကြည့်ရင်းနဲ့တခြားနေရာတွေမှာလည်းပူလာတယ်ခုနကလိုအခိုးတွေတို့ပူရဲ့မီးလျံတွေလိုပူရဲ့အဲ့ဒါဥပမာတွေတင်စားတာပူလာပဲနော်ဟုတ်လားဟုတ်တခြကားဲ့နေရပာါမှာလည်းဟပုူတ်လာဟတွုေ့တ်တယ်အဲ့တဟုတ်ကကယ်ဲ့တွပေ့ါတာဟုတ်တကယ်တွေ့တာနော်ဟုတ်အကတဲ့င်ပမါှုတင်ပေါ်ဘူးဟုတ်လားဟအုဲ့တ်တော့ဟုတ်သူဟကုတ်ကဲ့ပါပူရာပုံမှာကိုယ်စိတ်ကအရောက်များလာတဲ့ခါကျတော့ပူခြင်းပုံမှာကဟိုအမှတ်တင်ညာဖြစ်လာတဲ့ခါကျမှတမာရီလည်းကောင်းလာတယ်ပူရဲ့ပူတယ်ဆိုတဲ့သဘောလည်းအပြည့်များအတိများလာတဲ့ခါကျတော့မှတ်သားမိလာတဲ့ခါကျတော့တခြားနေရာမှာပူရာလေးနည်းနည်းလေးတွေ့လိုက်တာနဲ့အဲ့ဒါပူရာပဲဆိုတော့သူကသိသွားဘာလို့သူကဒီပူရာကိုအတွေ့အကြုံရှိနေမှတ်သားထားမိဆိုတော့ဟုတ်လားโอအเคဲ့ဒါကဟုတ်ပိုးဟရုင်တ်မိလန်နေပုံစံတော့ခဏတာဒါအဓိကမကြောက်ဘူးအဲ့ဒါကအလုံးလောက်အောင်မလုပ်ဟုတ်ကဲ့ဘူးကသဘောပဲဟုတ်ဟောရုပ်သဘောဟတုစ်တ်ညံတွေ့တယ်နောက်တစ်ညံမှာရုပ်သဘောထပ်တွေ့တယ်ဒီညံမှာပူရာဟုတတ်ွေ့ကတဲ့ယ်ပနါောက်ညံမှာပူရာတွေ့ရင်တွေ့မယ်တိုးရာတွေ့ရင်တွေ့မယ်လှုပ်ရာတွေ့ရင်တွေ့မယ်အဲ့တော့ရုပ်သဟဘုတ်ောကဲ့ပါကနေပြီးတော့နောက်နေရာတွေမှာရုပ်သဘောတွေထပ်တွေ့တယ်ကြွားအမှန်တွေ့တာဟုတ်ကဲ့ပါရှင်ဟုတ်အဲ့ဆိုအဲ့လိုရှုလို့ရပါတော့ဆရာနော်ရတယ်အဲ့ဟုတ်ဟုတ်ကဲ့ပါဟုတ်နောက်တစ်ခုကကြတော့တပည့်တော်ဖြစ်နေတာလေးပြောချင်တာတပည့်တော်အဲ့လိုမျိုးအာယုံစိုက်ပြီးတော့ကြည့်တဲ့အချိန်တိုင်းတပည့်တော်ရဲ့ခန္ဓာကိုယ်ကနေလေတက်တဲ့ဟာအများအားဖြစ်တဲ့ဆရာကြီးအဲ့ဒါကိုတပည့်တော်ဘာလို့လို့လုပ်ရမှာမသိဘူးအဲ့အချိန်ကျရင်တမာရသီူကပြကြောက်ရသွားလလို့ာတစ်ခါကျရင်တမပာြရတ်ရလို့ကြောမက်သွမားတာမကြောက်အဲ့တမာရကြရလဲရှင်းရအောင်မယ်ဟုတ်လားတခုခုတွေ့ရဆိုရယ်တမာရရှိလို့တွေ့တာဟုတ်ကဲ့ပါတမာရကြရင်ဘာမတွေ့ဘူးတမာရကြဟရုတ်င်ကဲ့ပဘါာမတွေ့ဘူးတွေ့ရဆိုရယ်တမာရရှိတယ်ဟဲ့မှာဟုတ်ကဲ့ပါလေးတက်တဟယ်ုတ်ဘာဆက်လုံးလဲခုကဘာဆက်လုံးချင်လို့တရားထိုင်ကြလားသူပြတာကိုသိဖို့တရားထိုင်ကြလားသူပြတာသူ့ကိုထိုင်တာပါဆရာကြီးအဲ့ဒါဘာဆက်လုံးချင်လဲဘာမှမသူပြတာပဲကြည့်ရမှာပါပဲဒီဒီကဘာမှဟလုုတ်ံးမရဓမ္မဝဘါူးသူပြတာပဲကြည့်ပါသူကဆက်လုပ်ချင်နေသေးတယ်
ဟောဒီကအဲ့ရအနှောက်ယှက်ကြီးတစ်ခုလိုမျိုးခံစားနေရအဲ့ဒါမျိုးအဲ့ဒါကြီးတက်လာတဲ့ခါကျတပည့်တော်ကကစူးစိုက်ကြည့်နေတဲ့အာယုံကြီးညော့သွားတယ်လို့တပည့်တော်ထင်နေလို့အဲ့လိုမျိုးကြောက်ဟမုှတ်ာဟုတ်ဟုတ်လားမဟုတ်ဘတယ်ူမးတယ်အဲ့ဒါဘာမားလဲဒီလားနှလုံးသွင်းမားဆုံးဖြတ်ချက်ဟမာားတယ်မဗျာအမှန်ဘလို့ဟုတ်ကဲ့ပါဟုတ်ကဲ့အပါမှန်ဘလို့သဘောပေါက်မှာလဲဟောကိုယ်ထဲမှာဒီလေကြည့်တော့သူ့ဘာလေရလဲတိုးရင်တိုးထားရင်ဒါဖြစ်စင်လို့ဖြစ်နေတာဘယ်လိုနှလုံးသွင်းရမှာဟဟုုတ်တ်လကဲ့ားပါရှင်အသူသဘောအတိုင်းမဲ့နှလုံးသွင်းရမှာဟေးဘောသူ့သဘောတိုင်းပဲလို့နှလုံးသွင်းရမှာအဲ့နှလုံးသွင်းမှားပြီးတော့ဒါကြီးကငါ့ကိုတမာရီကျသွားတာလားနှောက်ယှက်တာလားအဲ့လိုခံစားရလို့ပါဟုတ်ကဲ့ပါအဲ့ပဒါြင်ကလိိုုက်ထပင်ါတမာယ်လေဟုတ်ကဲ့ပါအဲ့ကိုထင်တာလေဟုတ်ကဲ့ပါတကယ်အမှန်ဟမုှတ်ာကဲလ့ေပါသူကသူဖြစ်နေတာသူသဘောအတိုင်းသူရှင်းနေတာပါအအနတ္တပါဲဟုတ်တယ်တကယ်အမှန်သူတိုင်းဖြစ်နေတာသူကသူဖြစ်နေတာလို့ထားမှာဟုတ်ဟုတ်ကဲက့ပလါာလျှောက်ထဟင်ုတတ်ာဟုတ်လားဟအုဲ့တ်ကဲ့လေတွေကဟုတ်ကဲ့ပါရှင်လေတွေကဒေါ်မြင့်မြင့်ဆောင်နှောက်ယှက်လိုက်မဟေးဆိုတော့ခြစ်တက်လာတာမဟုတ်ဘူးလေကိုကထင်တာဟုတ်ကဲ့ပါဟုတ်ကဲ့ကိအုဲ့ဒါထမှင်าတာပါဟုတ်ကိုထင်တာငါဟုတ်မကဲ့င်းပတါို့ပေါ်လာတာငါတမာရီကြားလေဟေးကိုကထင်တာဟုတ်ကဲ့သူပါကဘာမှအဲ့ဒါကြီးရောကြဲမရှိဘူးသူကသူလုပ်သူလုပ်နေတာဟုတ်ကဲ့ပါဆရအာဲ့သဟူုတ်လကုဲ့ပ်ပသါူလုပ်နေတာဘယ်လို့ကွာသိလာမှာအမလီဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ညဟုတ်ာကဲ့ဖြစ်ဖပို့ြန်ထိုင်ပါအဲ့ညာဖြစ်ဖို့ပေါ်လာတာကိုသူကတလွဲထင်တယ်အဲ့လိုမျိုးကိုတပည့်တော်အဲ့လိုကြီးထင်လိုက်တာတပည့်တော်ဒအီတွက်လအေနှောက်အယှက်ဖြစ်နေရလို့ထင်လိုက်တာပြင်ဟလိုက်ုပတ်ါမယ်ဉာဏ်ပြင်ပါမယ်ဟုတ်ဟုတတ်ယ်ကမဲ့လားဟုတ်ကပေဲ့ါ်လာဒီဟဘုာတ်ဖကြဲ့စ်ပဖါို့ပေါ်လာလဲဉာဏ်ဖြစ်ဖို့ပေါ်လာတာဉာဏ်ဖြစ်ဖို့ပေါ်လာတာပါအဟုတ်ကဲ့ပါဆရာဟုဟတ်ုတ်ကဲ့နော်ဟုတ်ကဲ့ပါဟုတ်သူများကရွှေထုတ်လာပြီးတယ်ကိုကကောင်းကြီးတို့အောင်မြင်လွှင့်ပြလိုက်တယ်ဒီကောင်းတယ်ဆက်လို့နော်ဟုတ်ပြီလားဟုတ်ကဲ့ပါသိပါပြီစီခိုင်ဟသုိတ်ပပြါီပဟုြတ်ီပြီဟုတ်ပြီယူပါမယ်ယူပါမယ်ဟုရတ်ပါမယ်ရဟုတ်တာလားနော်ဟုတ်ပြီကျမတက်ဖို့ကျမကုနာကျမကုနာကပြောင်းလဲတာလေးတင်မယ်လို့ဆရာ highlight လုပ်လိုက်တယ်နော်ဟုတ်မကင်းဲ့စပါံပြောဟုတတ်ယ်ဟုတ်ပူတာပူတာကိုကြည့်တယ်နောက်တိုးတယ်ဘာလဲတင်းတာကိုကြည့်တယ်တိုးတယ်တိုးတာနဲ့ပူတယ်ဘာဒီပြောင်းလဲသွားလဲဟုတ်ကဲ့ပါဘာဒီပြောင်းလဲသွားလဲသဘောတဘာဝဒီပြောင်းလဲသွားလဲရုပ်ဘတောော့သရုဘပ်ောပဲဘာတွေပြောင်းသွားပါလဲရုပ်တော့ရုပ်ပဲရုပ်ရအများကြီးတာဟုတ်ဟုတ်လဟုတ်ားကလဲ့ူလပည်းါပြောပူရဟုပ်ုကတ်နကေဲ့တိုးရုပ်ပြောင်းသွားတယ်တိုးရုပ်ကနေတော့အေးရုပ်ပြောင်းသွားတယ်ရုပ်ကြီးပြောင်းတယ်ဒါလည်းပြောင်းလဘို့ောချင်းပြောင်းတာအဲပြောင်းလို့ချင်းပဲဒါပြောင်းလို့ချင်းကောင်းစရာအောက်ထဲဟုတ်မကှဲာ့ပြောင်းလဲခြင်းကောင်းစရာတယ်မှာထည့်လို့ရတယ်တစ်ပါလေသဘောပြောင်းသွားဘောပြောင်းတာပါဟုတ်ကဲ့အပါဲဆရာအဲ့ဒီသဘောဘောပြောပင်ြးောတင်าပါဟုတ်ကဲ့းပအါဲ့သဘောပြောင်းတာလေဉာဏ်ပြောင်းသူနှလုံးသွင်းလို့ရတယ်လေကိုလောက်ဟုတတ်ာကလဲ့ားပါသူ့ဘာသူဖြစ်တာလားသူသဘောပါသူသဘောအတိုင်းပါပဲဲသူ့သဘောပဲသူသသူ့သဘောဘောတိดုิင်းပါဟုတ်ကသဲူ့့သဘောดิดูไล่ดูไล่เอไล่ย่อไล่ပြောင်းนี่ดิအရာရာတိုင်းကညာဖြစ်အောင်သွားမှာဟုတ်ပကဲ့ြပတါာကပြတာကညာဖြစ်အောင်သွားမှာအခုတင်နေတာဟုတ်တာလားဟုတ်လားလေထိုးတာလည်းညာဖြစ်အောင်သွားမှာပူတာတိုးတာပြောင်းလဲညာဖြစ်အောင်သွားမှာဟုတ်ကဲ့ပါဆရာဟုတ်လားဟုတ်ကဲ့အရာရာတိုင်းကညာဖြစ်အောင်သုံးချလို့ရတယ်ဟုတ်ကဲ့ပါဆရာဟုတ်လားနှဘလာုံမးှသဆွင်းွမအောင်ကြိုးစားပါမဲယ်ဟအုဲ့တ်ဒကါဲ့ပါရတာညုံတင်းမောင်ပူတော့နော်ငါဟုသတ်ူကဲ့ကပါညဆုရံာဟုတ်ကဲ့ပသါူတို့ကပြနေတယ်ကိုကညာဖြစ်အောင်မလုပ်ဘူးကို့ဒုက္ခပေးရကို့နှောက်ယှက်တယ်လို့ထင်နေပဲအဲ့ဒါဆိုစက်မကြည့်နေတော့နှောက်ယှက်နေဒုက္ခပေးနေလူမျိုးမလုံးမလုံးနေတော့မဆိုင်တယ်လို့ဒီပါပြီဆိုင်မောင်နေပါမယ်အဲဟုတ်ပြီအဲ့ဒါဘာလာလာညာဖြစ်အောင်ရှိကျွန်တော်တို့ကသွားနေအဲ့ဒါဘာလာလာလည်းဟုညတ်ာကဖဲ့ြစ်ပအောါင်ရှိလို့မရဘူးရုပ်တွေမှညာဖြစ်အောင်ရှိလို့ရမှန်လားရုပ်မတဟွုေ့တ်ရကင်ဲ့ပါရှညင်ာဖြစ်ဟအောုင်တ်ရကှိဲ့လို့မရသူတို့မရရုပ်သပဘါောဟုတတ်ွကေ့ဲ့ပပြီါဆိုရင်ရုပ်သဘောတွေ့ပြီဆိုရင်အမှန်တကယ်ဝမ်းသာမှာဟာငါညာဖြစ်ဖို့ပေါ်လာတဲ့ဟာလေးကျေးဇူးတော်တင်ရမှာဟုတ်ကဲ့အဲ့လေထိုးတဟာုတ်မကျဲ့ိုးပလါို့ရရှှင်ိရင်လေရှိလို့မရအောင်ဒီဟုဝတ်ါကရဲ့ောပါဝါရောမပေါ်လာဘူးသွားရှိမှာဟာဟုတ်ကဲ့ပါရှင်ခုဟလုေတ်ထိုးလိုက်တဟော့ုတ်မှဝါရောပေါ်လာတော့မှဝါရောရှိလို့ရမှာဟုတတ်ော့ကပဲ့ါပလါေဒအီဲ့ကအသူမတို့ြဲတမ်းဖြစ်တယ်အဲ့ဒါကြီးอ่ะဒီသူတို့ပေါ်လာတာကညာဖြစ်ဖို့ပေါ်လာတာကိုကျေးဇူးတင်ရမှာနော်ဘယ်နဟဲ့ုတ်ကကဲ့ကပါအဲ့ရဒှါင်မျိုးသွားပြီးတော့ဒုက္ခပါပဲဒါလုံးမလုံးနိုင်ဘူးနော်ဒီပါပြီဆရာဟုတ်ကဲ့ဟုတ်ကဲ့ရှုပါမယ်ဟုတ်ကဲ့ပါဆအဲ့ရတาော့ကနဟုာတ်ကျေးဇူးတင်ပါဟုတ်ကဲ့မပြီးသေးဘူးမပြီးသေးဘူးခုနပြောင်းလဲတဲ့ခါမဟုှတ်ာကဲ့
ယုတ်တဘောတစ်ခုမှယုတ်တဘောတစ်ခုကိုပြောင်းလာပြောင်းတာတွေ့တတ်တယ်ောင်းတလိွုေ့က်တမာှန်တယ်တွေ့မယ်အဲ့ဒါဒဟီုတ်အကပဲ့ြင်လည်းသူ့တဘောပဲစလိုမင်းရတဲ့တဘောပဲဟုတ်ကဲ့ဟုတ်လဟာုတ်ကဲ့နှလုံသးူ့သွင်းသူ့ဟာသူဖြစ်ဟနုေတ်တကဲ့ဲ့တပဘါောဆပဲရာအစိုးမရတဲ့တဘောပဲဟုတ်ပကြဲ့ောပင်းါနေဆမရှုာတဲ့ဆုံးမရဒါပြောင်းလဲခြင်းတစ်ခုနောက်ပြောင်းဟလုဲတ်ခကြင်းဲ့တစ်ပခုါရှိသေးတယ်ကျွန်တော်ဒေါမင်းဆန်ကမပြဟောုတ်တကော့ဲ့ဘူးဒါပေမဲ့ယောဂီတွေအများဆုံးတွေ့ရတဲ့ပြောင်းလဲခြင်းတစ်ခုကရှိတယ်ဘာဆိုရင်ဟုတ်ကဲ့ကျွန်တော်ဒီမှာသင်နေတာဟုတ်ပူလာတွေ့တယ်တေချာလေးလာဘလို့ပူလာတော့တိုးလိုက်ရောလိုက်ဆက်ဘူးတို့ညလာရဒီဂရီတို့များပြပူလာပြန်အมဲ့าဒီဂရီပြောင်းတာများများပူလိုက်နဟေုတ်နေကဲ့အဲ့တော့နည်းနည်းပူလိုက်ဟုတ်ကဲ့ခုနကရုပ်တစ်ခုမှတစ်ခုပြောင်းနေတယ်ပြောင်းလာဟုတ်ကဲ့ပါအဲ့ဒါဒီအဆိုးများတဲ့သဘောဟုတ်လားအစိုးမရလာအဲ့တဟော့ုတ်ကဲ့အခုကရုပ်တစ်ခုထဲမှာကိုဒီဂရီတွေပြောင်းနေတယ်သူကအဆိုးရလားသူလည်းအစိုးမရပါပဲအဲဟုတ်အဲအဆိုးမရဘူးလို့သဘောပေါက်တာညာသိမလဟုားတ်ကဲ့ပါဟုတ်ကပဲ့ြပောါင်းဆလရဲာတာဟုတ်ကကိဲ့ုပါပြောင်းလဲတာကိုတည်ုံလောင်းနေညာမဟုတ်သေးပြောင်းလဲဟုတတ်ာကဲ့ဒပီါညာဖြစ်ဖို့သဘောပေါက်မှုသဘောပေါက်မှုနဲ့ညာနဲ့မတူဘူးဟုတ်ကဲ့ပါဟာညာဆိုတော့ကနဆရာမဟိုဒေါ်ဒေါ်ခွင့်စောသံတော်လို့အနိစ္စဒုက္ခအနတ္တရောက်မှညာအနိစ္စဒုက္ခအဟနုတ်တ္ကတဲ့ပကါကကိုယ်ပိုင်မဟုတ်သေးဘူးဒါပေမဲ့စင်ဟုကတ်ျင်ကဲ့ညပာါနဲ့သွားစင်ကျင်ညာနဲ့ဟသူုတ်မျကာဲ့းပြောတဲ့ညာနဲ့သွားတယ်ဒီကဒါတွေကတရားဝိဓိကိုကြောင်းနေတယ်အဆိုးမရပါလားအဲ့ဒါကိုယ်ပိုင်ညာမဟုတ်သေးဘူးဟုတ်ကဲ့တွေ့တာဟုတ်ကိုကယ်ဲ့ပိပုင်ါတွေ့တာကိုယ်တိုင်တွေ့တယ်ညာကိုညာမဟုတ်ဘူးသူများညာဟုတ်ကဲ့ပါဒါပေမဲ့ဒီကစာဟုတ်မှာကဲ့ဒီကစာမှာဟုတ်ကဲ့ပါဟုတ်ဟုကတ်ဲ့လပားါဆရာအဲ့တော့ဟုတ်ကဲ့ပါနော်တေချာတင်မယ်နောက်ကညာအောင်တင်နေတာတရုတ်ကတဟရုတ်ုတ်ကဲ့ပပြောါင်းဆနေရာတယ်တရုတ်ကတရုတ်ပြောင်းနေတယ်သူမတရုတ်ထဲမှာပဲအတူရောဖြစ်နေတယ်အဆိုးမရပါလားအဆိုးမဟရုတ်ကဲ့ပါလားလို့သူများပေးတဲ့ညာနဲ့ဆင်ကျင်ပြီးတော့ပြန်ကြည့်မယ်ဟုတ်ကဲ့စောစောတော့ဒီတိုင်းကြည့်တာနဲ့ခုနအဆိုးမရပါလားဆိုတော့အသိနဲ့ကြည့်တာနဲ့ဘာกว่าလဲညဒီံကြกည့ว်่าတวယ်ะဒมီาကြည့်တယ်မောညံกว่าသေးဘာညกว่าံလဲမောညံမရောက်သေးနော်ဒီတိုင်းကြည့်တော့ကိုအတ္တနဲ့ကိုကြည့်တာကြည့်တာဟုတ်ကဲ့အဆိုးမရပါပါလားလို့ပြီးတဲ့အကြည့်နဲ့ကြည့်တာကအနတ္တနဲ့ကြည့်တာနတ်တာနဲ့ကြည့်อ๋อဘဟလုောတ်က်แกกว่าဟလုဲတ်แกมาอทจาี้จมีา้กว่าเลยกบวล่็าอกกไวป่าเลยอโจอี้เคจี้ปกว่่ะาเลกยว่าไปโอเคป่ะฮัลโหลโอเคป่ะน่าเลยล่ะน่าเลยป่ะเสียเอก็้ฮัลโหลตู้ตบอตังค์อนัตตะเนี่ยจี้ไต่นี่ญาณปูก้าวเนี่ยญาณผิดเลยตู้ปะระกันโอยเคอมป่ะโกอัตตะเนี่ยจี้นี่อัตตะชื่อนี่ด้วยญาณไม่ถั่วโอเคป่ะอัตตะจี้นี่ด้วยญาณไม่ผิดอัตตะชั่ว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 กูรู้ชั่วลงไม่เอาโอเคป่ะกูรู้ชั่วลงไม่เอาคุณน่ะอ้าวซู้ไม่ได้ตบอบาล่ะนองตัวนี้เนี่ยอัตตะชั่วแล้วอัตตะชั่วยิโงอบาเคล่ะอัตตะชั่วยิงบาล่ะเปลี่ยนจี้แต่ถ้าเกิดเราอเมียนั้นเปล่านองเต็มนี่เปลี่ยนจี้บานองเต็มนี่เปลี่ยนจี้บาจี้ยังไม่ถูกหรอกโอเคงปา่ะนพี่อ่องตัวได้นี่โดกันซอดาพัดฮะเนาะงานพี่อ่องตัวได้นี่ถูกล่ะยกตุ่ยเดยกก่อนนี่งานพี่อ่องตัวได้นี่นะเออปฐมยกก่อนนี่งานพี่อ่องตัวได้นี่มาบาตุ่ยอ่ะมั้ยတရုတ်ပြည်တရားပြောင်းတာတွေ့ရမယ်တို့မဟုတ်တရုတ်ထဲမှာပဲအတူရောတွေ့ရမယ်တရုတ်ပြည်တရားပြောင်းတာပဲဖြစ်ဖြစ်တရုတ်ထဲမှာပဲအတူရောတွေ့တာပဲဖြစ်ဖြစ်ဘာညာသွင်းမလဲစူမရပါလားโยมยาบาล่ะညာကြည့်အောင်မယ်ညာကြည့်အောင်မယ်โอเคသူများပြည့်တဲ့ညာနဲ့ကြည့်အောင်လို့ပြည့်ပြန်ကြည့်ပြန်ကြည့်တော့စောစောလအတ္တနည်းနည်းယောလို့နဲ့ကြည်တတ်သွားမယ်အတ္တယောသွားပြီအတ္တယောတော့သူသဘောပေါက်เคလားဘယ်လိုသဘောပေါက်လာသိလားဟာအခုပေါ်တာအခုပြောင်းသွားတာပဲအခုပေါ်တာအခုပြတ်သွားတာပဲသူတွေ့သွားမယ်ခဏပြန်ကြည့်တယ်ကြဟုည့်တ်လကဲဲ့ပကြါည့်ရောနတ္တစိတ်နဲ့ကြည့်တယ်လीဟုတ်လားဟုတ်ကဲ့စိတ်ကပူအေးသွားတယ်ကြည့်လဲကြည့်ရောဟာအခုပေါ်တာအခုပြတ်သွားတာပဲအဲ့ဒါညာကိုယ်ပိုင်ညာရှင်းမလားဟုတ်ကဲ့ပါသောသောသောဟုတ်ကညဲ့ာပါပြဆည့်ရညာာအဲ့ကိုယ်ပိုင်တွေ့တယ်ညာ
ဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါဆရာစိတ်ပြင်ပြီးတော့ကြည့်ပါဒါပဲဟာဟုတ်ကဲ့ပါညံဘလို့ဖြစ်ရမလဲညံဘလို့ဖြစ်ရမလဲမေးရတယ်အဲ့လိုဖြစ်ရမယ်နော်ဟုတ်ကဲ့ပအါဲ့တဆော့ရာဟုတ်ကဲ့ပါဒီညံကိုအချင်းပြန်ချုပ်လိုက်ရင်တိပြောင်းလဲတာတွေ့မယ်နှလုံးသွင်းထည့်မယ်ပြန်ကြည့်မယ်ခုပေါ်ဂူပြတ်တဖြစ်သွားတာတွေ့မယ်အဲ့ဒါညာညာအတွက်လေကလေးလေးတွေပြောလိုက်ပြီနော်ဟုဘတ်ာကတဲ့ွေ့နော်ပထဟမုတ်ဆုံးဘာတွေ့မလဲပြောင်းလဲတာတွေ့ကြမောယင််းလဲတာတွေ့ပါမယ်နှလုံးသွင်းထနည့်ောက်မနယ်ှလုံးသွင်းပါမယ်ပနြောန်က်ပကြြန်ည့်မကယြ်ည့်ပါမယ်ခုပေါ်ဂူပြတ်သွားတာတွေ့မယ်ပြန်ကြည့်ရင်ဂူပြောဂူပြတွေ့ပါမယ်ဟုတ်ကဲ့အဲ့ဒါဂူပေါ်ဂူပြတ်တာကဖောက်ပြန်တယ်လို့ခေါ်တယ်ဟုတ်ရူပရူပစတိရူပရူပစတိဆိုတာခုပေါ်လိုက်တာနဲ့တတိထားလိုက်တာနဲ့အဲ့ပေါ်ခြင်းဆိုတဲ့လက္ခဏာကပြတ်သွားတယ်ဟုတ်ကဲ့အဲ့ဒါဖောက်ပြန်တယ်ခေါ်အဟုနတ်ေပြစန်ကတော့ားค่ะဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဆရာဟုတ်အကျေမးဇူးာတကင်ြပီါးလတေးယ်လို့ကြာမလို့ဒီအများကြီးလို့ဘဟာုတ်တွကေဲလ့ုပ်မှမသိဘူးစဉ်းစားလို့မရဘူးနော်အဲ့တော့ခုနကကိုရှုတယ်ရုပ်ကိုတွေ့ကိုကြားသလားမကြားပါဘူးအခုသတိထားလိုက်ကိုတွေ့တာကြပါဦးဆရာဟုတ်တွေ့ပါတယ်ဟုတ်အဲ့ရုပ်ကိုဆက်သတိထားတယ်ပြောင်းလဲတာတွေ့ဖို့မကြားပါဘူးသူကသူပြောင်းလဲပြီးသားပြောင်းလဲအောင်စောင့်နေစရာမလိုသူကရုပ်ကို၌ကွာပြောင်းလဲပြီးသားပြောင်းလဲခြင်းဆိုတဲ့သဘာဝပါလာပြီးသားဟုတ်ကျင့်တယ်ဒီအဲ့မကောနှလုံးသွင်းလေးတစ်ချက်ထည့်လိုက်မယ်တချို့ထည့်စရာမလိုတချို့ထည့်ရတယ်ဟုတ်ကဲ့နော်ဟုတ်ကထဲ့ည့်ကုန်တယ်တိုင်းထည့်ရမယ်လည်းမဟုတ်ဘူးမထည့်ရဘူးလည်းမဟုတ်ဘူးနော်ဟုတ်ကဲ့ပါခုဘောဂူပြတ်မတွေ့ရင်နှလုံးသွင်းလေးထည့်လိုက်ခုဘောဂူထပဲြတ်တွေ့ဟရုင်ထည့်စရာမလိုတ်ဟုတ်ဟုတ်လားအဲ့တော့ကိုဟုတ်ကဲ့ပတါွေ့တာရယ်ကိုတွေ့တာရယ်တရုပ်ကိုတွေ့တာနှစ်ခုဘောဂူပြတ်ဖောက်ပြန်တာတွေ့တာသုံးတသုင်းံးနှစ်သုံးတစ်ချိန်နဲ့ဖြစ်တာတင်းဟနုှတ်စ်ကသဲ့ုံပးါကတစ်ချိန်နဲ့ဖြစ်တာအခုကိုကြည့်အခုရုပ်ကိုတွေ့အခုဖောက်ပြန်တာတွေ့အဲ့ဒါညာမယ်ဟုတ်အဲ့တော့ကြည့်တဲ့ခါကျတော့တစ်ကနေနှစ်ကိုရောက်ဖို့ကြာချင်းရတယ်ကိုရှုပြီးတော့ရုပ်ကိုမတွေ့တော့ရုပ်ကိုတွေ့အောင်တင်ရတယ်အဲ့ရုပ်ကိုတွေ့တယ်ရုပ်တရားပြတယ်ဒေါမင်းမင်းစာလေတိုးလာတဲ့ရုပ်ငါမကြည့်ဘူးငါတော့ဒုက္ခပေးနေတာမလာသေးတယ်သူကဟမ်ဒီကအဲ့ဒါရအနှောင့်အယှက်ဖြစ်อ๋ဒါဆရာကြီးတင်ပါပဲတိရဒီကအဲ့ဒါရဘာမှလည်းမသိဘူးဆိုဒီကအမဲတမ်းထိုင်တိုင်းဖြစ်တာအဲ့ဒါဆရာကြီးကခုမှတပြောရှောက်တာထိုင်တိုင်းဖြစ်တယ်အဲ့ဒါကိုစဉ်းစားတယ်ဘာဖြစ်လို့စိတ်တင်းလို့ဖြစ်တာလားအကိုကကိုလို့သူကသူအရန်ကြီးစိုက်စိုက်လိုက်လို့ဖြစ်တာလားအဲ့လိုတွေးနေတာကိုအဲ့ဒါကြជောីင့်ခုဆရာကြီးကိုဒီကအဖဲြေရှာကြည့်တာကိုជីជីနာကလက်ဘွားဘွားရုပ်ပိုလာရာဘိုက်တရားရုပ်ဟုတ်အဲ့လိုဖြစ်တယ်ဟုတ်အကဲ့ဲ့လိပုါဖြစ်ဟုတ်ဟုတ်ဟုတ်တယ်မလားဟုတ်ကဲ့ပါအဲ့တော့ဟုတ်ဟုတ်ကဝဲ့ိပပါဿနာဆိုတာသူပေါ်တာပေါ်မှာညာဖြစ်အောင်သွားသူကဘိုက်ကဘောခြေတော့ကဘောနှာခေါင်းပဲပေါ်ပေါ်ဟုတ်ကဲ့ပါဟုတ်တနည်းအားဟုလတ်ေကးဲ့ပပဲါကြည့်မယ်လို့ဆုံးဖြတ်တိုင်းကိုဝိပဿနာမဟုတ်ဘူးဟုတ်ကဲ့ပါရှင်ဟုတ်ဟဝုိတ်ပဿနာဆိုတာတကူလုံးမှာရုပ်တည်ပေါ်ခြင်းအားပေါ်ဘနောေလတုံးာမှရှင်ရုပ်တည်ပေါ်ခြင်းအားပေါ်နေတာဟုတ်ကဲ့ပါဟုတ်အဲ့တော့လက်မှာရှိသောရုပ်ကိုပဲကြည့်မယ်လို့ရည်ရွယ်ထားရင်အဲ့သမထပဲဟုတ်ကဲ့ပါရှင်ဟသုမတ်ထဆိုနေရာမပြောင်းဘူးဝိပဿနာဆိုနေရာနေမရာပြောင်းဝိပဿနနာေဆိရုာနေပရြာောင်းပြောင်းမယ်ပေါ်တဲ့နေရာလိုက်ကြည့်ဟာဟုတ်ကဲ့ပါလိုက်လည်းမကြည့်အောင်သိလိုက်အောင်ပဲကြည့်လိုက်ရမှာဟုတ်ကဲ့ပါဟဒုီတ်လိုက်လိုက်ကိုကြည့်စရာမလိုဘူးလိုက်ကြည့်နေရင်လိုက်နည်းနည်းလွယ်သေးတယ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါဆရာပြီပါပြီတော့ပြီဝိပဿနာလမ်းနော်လမ်းကြောင်းကိုသေချာတည်ကျင့်ရတာမျိုးလေလမ်းဟကုြတ်ောင်းကသဲ့ေချာမလို့ချက်ချက်လေလေလို့အမှန်တန်ကောင်းတယ်ဘာလို့အမှန်တန်ကောင်းလဲဆိုတဟော့ုတ်ကဲ့နော်အကြဘူးနာဝရီကုန်ဖြစ်တဲ့လှုပ်ရှားနေရှောက်လို့လှုပ်ရှားနေရှောက်လို့နေတွေ့ဝိပဿနာမဟုတ်ဘူး
ဟုတ်ကဲ့ပါဆရာ။ဟုတ်သူမှတ်ပထြားပါတမာယ်ကိုဟုတ်သူပြတာကိုပြကြိုက်လေးမှာကိခါသိတယ်ဟုတ်သကူဲ့ပပါြတာကိုမတွေ့တဲ့ကိုကတမာရီလေးရအောင်စောင့်ကြည့်တာဆောင်းကြည့်ရရှာကြည့်ရတာမဟုတ်ဘူးစောင့်ကြည့်ရတာဆောင်းကြည့်ရမှာပါအဟုဲတ်ကဲ့ကိပုါစိုးရိမ်ငြိမ်လာတော့အေးလာတော့တမာရီရှိလာတော့မှရုပ်ဆိုတာတွေ့တာဟုတ်ကဲ့ပါအဲ့တော့မတီးငြိမ်တဲ့စိတ်နဲ့မအေးချမ်းတဲ့စိတ်နဲ့ရုပ်ကိုမတွေ့ပါရုပ်ကိုတွေ့နိုင်လောက်အောင်ရုပ်ကိုတွေ့နိုင်တော့စိတ်နေစိတ်ထားတမာရီရှိမှရုပ်ကိုတွေ့မယ်ဟုတ်ကဲ့ဟဲ့ရုပ်ကိုတွေ့နိုင်တဲ့စိတ်နေစိတ်ထားဖြစ်ဖို့မလုပ်မလဲစေထားပြီးတော့စောင့်ကြည့်ရမှာစောင့်ကြည့်ရမယ်အဲ့ဒါပဲဟုတ်ကဲ့ပါနော်တရဟားုတ်ထုတ်တယ်အဲ့ဒါပဲဘာလို့စိတ်ရထဟုားတ်ခိုင်းလဲကဲ့ဘာပလါို့ခိုင်းလဲဘာလို့ပြန်မမေးကြရတော့မေးရမှာဟုတ်လားရုပ်ဟကုိတ်ုကတဲ့ွေ့လို့ဟုတ်ကဲ့ဒီတိုင်းမတွေ့လို့ပါဆရာကြီးဟုတ်လားနော်โอစိเคတ်ကြီးနော်ဟုတ်ဒီနေ့စောင့်ကြည့်တာရုပ်ကိုတွေ့အောင်အဲအဲ့လိုပါဟုတ်ကဲ့ပါတတိယအောင်တတိရှိအောင်နေတရတိပလေါေ့းဆက်သွားအအဲ့ောလိင်ုတတိလေးတဆက်တိသွားဆအောက်င်သွတားတအောင်ိကောင်းအောင်တတိကောင်းမှတမာရီလို့ခေါ်တယ်တတိကောင်းမှတဟုမတ်ာကရဲ့ီလို့ခေါ်ဟတယ်ုတ်တမာရီတွေ့မှရုပ်တွေ့မယ်အဲရုပ်တွေ့ရုတပ်ော့တွေမပါဟုတ်ကဲ့သူ့တိုင်းဆက်ကြည့်မလားသူ့ကိုထိန်းချုပ်ပြီးရှိမလားဟုတ်ကဲ့နှစ်လမ်းကွဲပါပါဒီဟဒုီတ်ကကိဲ့စ္စပါကိုသမထလားဝိပဿနာလားသမထနဲ့ဝိပဿနာနဲ့ဟုတ်ကဲ့ပါဆရာဟုတ်အဲယုံမတွေ့ပဲယုံမဟုတ်ပဲတွေ့နေတာတွေ့နေသမထလည်းမဟုတ်ဝိပဿနာလည်းမဟုတ်ဟုတ်ဝိပဿနာလည်းမဟုတ်ပါဘူးဟုတ်ကဲ့ပါအဲတော့ဟုဘတ်ာမှမဟုတ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရနော်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါဆရာကြီးမှတ်ထားပါမယ်ဟုတ်ပြီမာတာမာတာကဲဟုတ်ပြီအဲ့တော့ဒီနေ့ပေးတာမှာပြောတာလေခုနကကိုမာတွေ့တဲ့ရုပ်ဖြစ်တဲ့ဉာဏ်ဖြစ်တဲ့သုံးချက်ပြည့်သွားပြီကိုမာတွေ့တဲ့ရုပ်ဖြစ်တဲ့ဖောက်ပြန်တာတွေ့တယ်ဖောက်ပြန်တာမှာနှစ်ပိုင်းရှိတယ်တစ်ပိုင်းကပြောင်းလဲတာနောက်တစ်ပိုင်းကကုဘောကုပြတ်ဟုတ်လား two step ရှိတယ်တချို့ကကုဘောကုပြတ်တန်းတွေ့တယ် very good တချို့ကတန်းမတွေ့ဘူးပြောင်းလဲတာရင်တွေ့တယ်ပြောင်းလဲတာကလေသူ90ရာခိုင်နှုန်းတော့ပဲအပြေမှန်ရသည်ကုဘောကုပြတ်တိမှာရာထုံးဖြစ်ဟုတ်ကဲ့နော်အဲ့တော့တဏှာမှာကုဘောကုပြတ်တိရရှိနိုင်ပြီကိုယ်ပေါ်မှာတဏှာမှာပေါ်စေပေါ်ပြပြไก่မှာရုပ်လည်းတွေ့တယ်ကုဘောကုပြတ်လည်းတွေ့တယ်ညာကောင်းအောင်ဘယ်လိုလုပ်မလဲနေရာအများကြီးမှာကြည့်ပေါ့ဟုတ်တယ်မလားဘုံနေရာပေါ်လည်းကြည့်ဒီနေရာပေါ်လည်းကြည့်ဘုံနေရာပေါ်လည်းကြည့်ဒီနေရာပေါ်လည်းကြည့်ဒီကိုယ်လုံးကြည့်ပေါ့ညာကောင်းရင်ညာများကြည့်ပေါ့ဟုတ်တယ်လားညာကောင်းရင်ညာများကြည့်ပေါ့ညာဝိပဿနာကိုနှိုက်ကိုကရုပ်တရားအများကြီးပြနာဟိုနှမ်းပြလိုက်ဒီနှမ်းပြလိုက်ညာကောတနေရာတည်းလည်းကြည့်ကြအောင်တခုလည်းလည်းကြည့်ကြအောင်သူ့ဘာသူပဲပေါ်ပြနေတာသူ့ဘာသူပဲအိုက်ပြတာကိုစိတ်ကရောက်သွားတယ်မဟုတ်ပါလားတနေရာထဲမှာမစုပ်ကြိုင်တာနဲ့ဒီညမှာတွေ့တယ်မတွေ့တော့ဘူးနောက်တညတွေ့တယ်နောက်တစ်ခုတွေ့တယ်ဆက်ကြည့်ဆက်ကြည့်ဟာနေရာဒီတာပြောင်းသွားမယ်ညမယ်ဒီတာပြောင်းသွားမယ်ညာဖြစ်တဲ့ဒီသွားမယ်အာညာကောင်းခြင်းပဲညာနော်ကိုတန်းနိုင်ပြောကိုတန်းနိုင်ပြောနိုင်ဆရာကြီးနဲ့တကွာရောပြီနော်အားလို့မင်္ဂလာပါခင်ဗျာဟိုဆရာကြီးခင်ဗျာကျွန်တော်ဟိုဒီနေ့တွေ့တဲ့ဟာလေးရှုတဲ့ဟာလေးကိုဖြောက်ထားခြင်းပါတယ်လမ်းမရာရှုနေပြုလင်ပေးပါခင်ဗျာအဲပထမစရှုတဲ့ချိန်မှာတော့ကျွန်တော်စိတ်အေးထားပြီးတော့စောင့်ကြည့်ပါတယ်စောင့်ကြည့်တဲ့ချိန်မှာကျတော့ဟိုလက်နှစ်ခုထပ်ထားတဲ့နေရာနေစပြီးတော့ဒီတိုးတာနဲ့လှုပ်တာစတွေ့ပါခင်ဗျာအဲ့ဒီကနေပြီးတော့စူးစမ်းတဲ့ဟာလေးထည့်လိုက်ပါတယ်။ဘာကြောင့်တူးလဲဆိုလူတူးလဲဆိုတဲ့အချိန်မှာတော့ဒီဘယ်ဘက်နှလုံးပဲပြန်သွားပါတယ်ခင်ဗျာ။ဘယ်ဘက်နှလုံးနေရာမှာတလှုပ်လုံးနဲ့ပြန်သွားပါတယ်။သွားတဲ့အချိန်မှာအဲ့ဒါကိုကျွန်တော်စောင့်ကြည့်ပါတယ်။စောင့်ကြည့်တဲ့အချိန်မှာစိတ်လေးလည်းပြန်သွားပါတယ်။အဲ့ဒါလေးလှုပ်တာနဲ့တိတာနဲ့နောက်စိတ်လေးကကြတော့တည်နေပါတယ်။အေးတာတော့မရှိပါဘူး။အဲ့ဒါလေးကိုဟိုဆရာကြီးပြောတယ်လို့ပဲဟို
ဟောက်ပြန်နေတာပါလားအနတ္တပါလားလို့ဆိုပြီးတော့ပေါ့ပြန်ဒီမဆပုြံးောခင်ံလေပေါ့ပြန်နိုင်ရှိရပြောင်းလဲတာပါသေးတယ်ဟုတ်ပြောင်းလဲနေပါလေအဲဘယ်လိုပပြြောောင်းင်းတอော့่ะတလလေုံးလုံးနဲ့ပြောင်းလဲဟောက်တလုံးလုံးနဲ့ပြောင်းလဲနေတာပါလားဟောက်ပြန်နေတာပါလားအနတ္တပါလားလို့ဟိုဆုံးဖြတ်လိုက်ပါတယ်ခင်ဗျာဆုံးဖြတ်လိုက်တဲ့အချိန်မှာတော့ဒီလေရှူတဲ့ဒီလှုပ်တာပြောင်းသွားပြီးတော့ဒီလေရှူလိုက်တဲ့အခါမှာနှာခေါင်းကလေရှူတဲ့ဟာလို့တော့မဟုတ်ဘူးဘယ်ပဲယင်အောင်ကနေပြီးတော့ကျွန်တော်တို့အဲ့အချိန်မှာဟိုကဘယ်ပဲချမ်းဟုကတ်တမေို့ာ့ခုနပြောင်းလဲပြီးတဆင့်ချန်နေတယ်လေခုဘောခုပြက်သိလားကိုခုပြက်လို့တော့မမှတ်လိုက်ပါဘူးခင်ဗျာကျွန်တော်မသိတယ်မရောက်သေးမရောက်သေးရင်အဲ့ညာလေးမှာဆက်ပြီးတော့ကြိုးစားဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်လားအဲ့မှာတဆင့်ချန်နေတယ်နော်ဟုတ်လားဟုတ်ကဲ့ဟုတ်နော်ဟုတ်လားဟုတ်ကဲ့ပုံစံတစ်ပုတ်တွေ့တော့ပုတ်တွေ့တွေ့လို့တော့ပြီးသွားပြီအဖြေထုတ်ဖို့ချန်နေတယ်ဟုတ်ကဲ့ပါခင်ဗျာအဲ့ခုဘောခဟုုတ်ပကဲ့ြက်သိတော့သွားနော်ဟုတ်ကဲ့တဟုတ်တ်ကဲ့နိုင်ဆုံးကြိုးစားတွေ့ဟကုြတ်ပကါဲ့လားတွေ့မယ်တွေ့ကြပဟါုတ်လကာဲ့တွေ့ပါမယ်တွေ့ဟလုာတ်ကတဲ့ွေ့ပမါယ်ဒါမဲ့တစ်ထစ်ကြံသေးရဲ့လို့မှတ်တစ်ထစ်ဟကုတ်ြကံဲ့သေပးါရင်မှတ်ရင် तू ကဘာလုပ်မလဲနောက်တနေ့ပြောင်းအောင်နောက်တစ်ခုစီရောက်ဟမုယ်တ်ခကုဲ့နကနှလုံးရောက်လဲခေါင်းရောက်လဲနှာခေါင်းရောက်လဲရှောက်ရောက်လဲဒါမှဟုတ်ကဲ့ပါတနေ့ရတနေ့ရရောက်တိုင်းရောက်တိုင်းမှာအဆုံးအထိရောက်အောင်ကြည့်နိုင်အောင်ကြိုးစားပါဟုတ်သားမလဲဟုတ်ကဲ့ဟုတ်ဟုကတ်ဲ့လပားါခင်ဗျာဟုတ်ကဲ့ပါခင်ဗျာအဆုံးထိရပါလေခုဘောကူပြက်ဟုတ်ပါဘူးပြဟုတ်ကဲ့ပါခင်ဗျာဟုတ်လားနဟော်ုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအဲခုဘောကူပြက်ရအောင်တော့ကျွန်တော်ကြည့်တာပဲဆရာကြီးဒါပေမဲ့ကြည့်ရင်ကြည့်ရင်နဲ့ခုဘောကူပြက်မတွေ့ဘူးပြောင်းလဲတာတော့ပဲတွေ့နေတယ်အဲ့ဒီအချိန်မှာအဲ့ဒီပုံမှာအဲ့ညာမှာစိတ်ကမရှိတော့ဘူးစိတ်ကဟိုဘက်ရောက်သွားတယ်မတတ်နိုင်ဘူးဒါတော့ကိုယ်တော့ကြိုးဟုစတ်ားကဲ့ပပါါကိုယ်ကတော့ကြိုးစားရမှာကိုတောင်းဟုတ်လားခုဘဟောုတ်ကကူဲ့ပပြါက်ကြိုးစားရမှာကိုတောင်းအဲတွေ့သွားလို့ရှိရင်ဒီပု္ပ္ပစာအတွက်ပြီးသွားပြီပေါ့ဒီတဏှာအတွက်ဟုတ်ကဲ့ဒီအာယုံအတွက်ပြီးသွားပြီပေါ့ဒီရုပ်တခုအတွက်ညာဖြစ်သွားပြီပေါ့ဟုတ်ကဲ့ပါနော်နော်အဟုဲတ်ကဲ့ဒီပါရုပ်တခုအတွက်ညာဖြစ်သွားရင်ဒီရုပ်မှာပဲရောက်တဲ့ညာကိုဆက်ပြောင်းလုပ်လိုက်ရတယ်သို့မဟုတ်ဈာယုံမှာညာဖြစ်အောင်လုပ်ဟုတ်ကဲ့ပါခင်ဗျာများပြီလားကြားပါခင်ဗျာဒါဆိုကိုတန်းနိုင်ဆက်ပြောင်းနေရင်ကျွန်တော်သိတယ်အဲဒီတနေရာမှာပြောင်းလဲတာတွေ့တယ်နောက်တနေရာလည်းပြောင်းလဲတာတွေ့တယ်အဲပြောင်းလဲတာလောက်တင်မယ်ရနိုင်မယ်ဟုတ်ပါတယ်ခင်ဗျာဟောဟအိဲုဒါပစဲိတ်ကတော့ဟောစိတ်ကဆရာကြီးကျွန်တော်ဟိုစိတ်လေးပြန်ကြည့်ပါတယ်ခင်ဗျာစိတ်လည်းမကြည့ပ်နြိန်ုင်ဘူးစိတ်လည်းမကြည့်နိုင်ဘူးဟရုောပ်ပဲသွားရုပ်ပဲသွားဟုတ်လားရုပ်ပဲသွဟားုတ်ကဲ့ပါရုပ်မှာတင်းနဲ့သုံးမှာသုံးထီမှာသုံးမှာသုံးဟာသုံးမှာသုံးထီမြာလို့နှစ်နှစ်ပိုင်းတစ်ပိုင်းပဲရောက်သေးတယ်နော်ဟုတ်ကဲ့ပါခင်ဗျာရဟုတ်ကပဲ့ြောင်းဟုလတ်ာကဲ့တာပဲဟုတတ်ွေ့တယ်ကုဘောကုပြက်မတွေ့သေးဘူးအဲ့တော့ဘာစိတ်မှမသွားနိုင်ဘူးဟုမတ်ကဲ့ဘပောါခင်ဗျာဟုတ်နော်ဒီပု္ပ္ပစာဟုလတ်ေကးဲ့သပုံါးတွေ့သေးနောက်တစ်ပုတ်သွားတွေ့ချင်လို့ဘယ်လိုရမလို့ဟုတ်ကဲ့ပါခင်ဗျာဟုတ်နားလဲလားနားလဲပါခင်ဗျာဟုတ်ဟုတ်ဟုတ်ကဲ့အဲ့တော့ယောဂီတွေအများဆုံးဖြစ်တာကအဲ့ဒါပဲနဟော်ုတ်ကဲ့ပါခင်ဗျာအဲရုပ်တွေ့တယ်ပြောင်းလဲတာတွေ့တယ်အဲသဘောကျညာသွားပြီနောက်တစ်နေရာဟုတ်ကဲ့ခုဘောကူပြက်ရောက်တဲ့ဒီသွားမယ်နားလာဟလုတ်ေကဲ့ကိုယ်ကောင်းနေထည့်လိုက်ပြီနော်ဟုတ်လားဟုတ်ကဲ့ပါပြင်မဲ့မတွေ့လို့မတွေ့ဘူးကိစ္စမရှိဘူးအဲ့ရောက်အောင်သွားမယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ဟုတ်လားအဖြေထုတ်ပြီးဟတုော့တ်ကမဲ့ြပင်ါခင်ဗျာဒီသွားမယ်ဟုတ်ဟုကတဲ့်ပပြါီခင်ဗျာဟုတ်နားလာဟုတ်ကဲ့ပါခင်ဗျာနော်အဲ့တော့အဲ့အဆင့်ကိုရောက်အောင်ကွာတင်တတ်သွားပြီဆိုရင်ရုပ်နဲ့ပတ်သက်သောတည်တည်တည်ရိုက်သောညံတက်ခုရပါပြီဟုတ်ကဲ့ပါခင်ဗျာရုပ်ဆိုတာဒီလိုကြီးပါလားခုပေါ်ခုပြက်ပါလားဆိုညံရပါဟုတ်ကဲ့ပါခင်ဗျာဟအဲ့ုဒတ်ါဆိုနောက်ဘယ်နှကြီးကြီးသူထုတ်တတ်ပါဒီဟုတ်ဒကီဲ့ပါခင်ဗျာဟုတ်အဲ့တော့ဟုတ်ကဲ့သုံးကခဏခဏပြောဘူးလေတနည်းတနည်းမှာအဆုံးထိရောက်အောင်ဖြေထုတ်တတ်ရင်ဘယ်နည်းလာလာဖြုတ်တတ်တယ်ဟုတ်ကဲ့ပါခင်ဗျာဟုတ်တနည်းတနည်းမှာအဆုံးထိမရောက်ဘူးခုနပြောင်းလဲတာတော့ပဲတည်တယ်လို့ ਆ နောက်တနည်းလည်းအဲ့လောက်ပဲအဆုံးမဟရုောတ်က်ကဲ့ပါဟုတ်ကဲ့ပါဟုတ်လားဟုတ်ကဲ့ပါခင်ဗျာညာဆိုတာအဲ့လိုပြည့်ပြည့်စုံနေတဲ့ဒီသွားညာလို့ခေါ်တယ်ဟုတ်ကဲ့ပါခင်ဗျာတို့လိုတန်လန်းညာမဟုတ်မရအောင်လာနဲ့နော်ဟုတ်ကဲ့ဟုအတ်ဲ့ကတဲ့ော့ပါတို့လိုတန်လန်းနေအဆုံးထိအောင်ကျွန်တော်တို့သင်ပေးရမှာခင်ဗျားတို့ကလဟုည်းတ်ကကဲ့ြည့်နားတော့ကြဟည့်ုတ်ရကဲ့ပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာကိုတန်းနိုင်ကူးဆိုရင်ဒီကုလုံးခုနကကြည့်ဒီနေ့ကြည့်ခုနကကြည့်တတ်နေပြီကျွန်တော်တွေ့တယ်မြင်တယ်ကိုတန်းနိုင်ဆက်ပြောဟုမတ်ဲ့ကဆဲ့က်ပြောနေတယ်ကျွန်တော်တွေ့နေပြီဟုတ်လားဟုတ်ကဲ့ညာနေခုနညာခုနညာနေဒီနေ
ไอ้ดูไล่ยูไล่พอเปลี่ยนดูไล่ดูไล่เปลี่ยนไล่ดูไล่เปลี่ยนไล่บาบิย้อนมาทาชะเอาเก็บไว้ครับอะเป็นเนี่ยมามาส่งที่ไม่อยากดีบุเอาเก็บไว้ครับเออด่าเลยพี่อ่ะเข้าไปโอเคเข้ามาเลยครับเสร็จครับยืดขึ้นมาเลยครับเสร็จเออมาดีเสียรอเปลี่ยนล่ะญาติน้องเสียรอเปลี่ยนล่ะสอนบุรีบุยะเลยยันซูไม่อยากเอาได้เลยบุยะเลยยังไงยันซูไม่อยากเล่มไม่อยากดอกดอกตัวนั้นเสียรอเปลี่ยนนี่ยารอนิพพานอยู่ญูน่ะผิดกองผิดมั้ยนิพพานเนี่ยอสาดีญาณโอเคครับนิพพานสารีเนี่ยเออยุคคือยุคทุกข์มายุคทุกข์เยลักษณะอภิสงตีเนี่ยไม่อยากดีเนี่ยเบลุลุนิพพานยอมครับเนาะอะไรยุคทุกข์เยอภิสงลงยอมถ้าแล้วลั้นซงไม่อยากละไม่อยากดอกชอกตัวครับตะเนี่ยมาตะคู่มาลั้นซงที่ไม่ตัวไปเนี่ยนอกตะเนี่ยเปลี่ยนนอกตะเนี่ยเลยลาไม่สู้โอเคဘောပါလားအဲပါပကိုါညကိုသားနဲ့အာထုံမှုတွေကောင်းနေတရင်ရင်တင်ပြတာဒီနဲ့ဆိုင်အများကြီးတိုးတက်လာပြီအများကြီးတိโုอးတเคက်လာအဲရုပ်တွေ့လာပြီပြောင်းလဲတာတွေ့လာခုဘောခုပြပဲလိုရတယ်ရှင်းလားပြန်มาอีกครับ Yes ไม่ได้ပြန်มาเลยဟုတ်ပြီကဲတိုင်းမြန်စုပေါင်းဇက်ပေါင်းအချင်းချုပ်တယောက်ပြောမယ်ကဲနောက်ပြန်ကြအောင်နော်နောက်ပြန်ကြအောင်ပြိဿသမုပ္ပါလာတော့မယ်နော်အဲ့တော့ပြိဿသမုပ္ပါတင်တဲ့လူတွေကလည်းနောက်ဆုံးဉာဏ်ဖြစ်တဲ့တရားမှာပဲဉာဏ်ဖြစ်တဲ့ဆိုဒီမှာရုပ်ဖြစ်စေနာမ်ဖြစ်စေခုဘောကုပ္ပယတိတိတာညာသမီးပြောပါမယ်ဆရာပြန်ပြောတရားအားထုတ်စဉ်ထင်အောင်ထင်မှားတွေဖြစ်လာလို့ရှင်ဖြတ်ပြစ်ရပါမယ်ကိုအားထုတ်တာမှန်ကိုဘာနဲ့တိုင်းရမလဲဆိုရင်အရှုခံရဲ့ရှုစိတ်ရဲ့ကိုယ့်ရဲ့သဘောပေါက်မှုမှန်နဲ့တိုင်းတာရပါမယ်အရှုခံကတော့ကိုယ်ရှုရင်ရုပ်တွေ့မယ်ရှုစိတ်ကကိုယ့်ရဲ့ရှုစိတ်ကလေးဟာရှားနေလားတွေးနေလားသူ့ပြတဲ့အတိုင်းကြည့်နေလားထိမ့်ချုပ်ပြီးကြည့်နေလားလို့ကြည့်ရပါမယ်ထိန်းချုပ်ပြီးကြည်နေသမထဖြစ်မယ်ပြတဲ့အတိုင်းကြည်ရင်ဝိပဿနာဖြစ်ပါမယ်ဒါကြောင့်ဝိပဿနာဉာဏ်ဖြစ်ခြင်းရင်အရှုခံကိုစုပ်ကင်ထားလို့မရပါဘူးပြတဲ့အတိုင်းကြည်ရပါမယ်စုပ်ကင်ထားမိရင်ပြန်လျှော့ရမယ်အရှုခံပျောက်သွားရင်ပြန်ဆောင်းရပါမယ်သမထကရှုရုပ်တွေ့တယ်စုပ်ကင်ထားတယ်စူးစိုက်ကြည့်တယ်ဝိပဿနာကရုပ်တွေ့တယ်မစုပ်ကင်ဘူးသူ့သဘောလေးကိုတွေးကြိုက်မြင်ကြိုက်မှာသဘောပေါက်အောင်ရှုရပါမယ်သမထရဲ့အဖြေကဇံရမယ်ဝိပဿနာကဉာဏ်ရမယ်ဇံကအပေကနေလို့ဖို့အာမမခံပါဘူးဒါကြောင့်မလို့ကိုရှုရင်ရုပ်တွေ့တဲ့ဉာဏ်ဖြင့်ဝိပဿနာလမ်းမှာကိုရှုတဲ့ရုပ်တွေ့တဲ့ဇံဖြင့်သမထလမ်းပါဉာဏ်ဘာလို့မဖြစ်ပလဲဆိုရင်သူပြတဲ့အတိုင်းမကြည့်လို့ပါသူပြတဲ့အတိုင်းကြည့်ဆိုတာကကြည့်ဖို့မဟုတ်ပါဘူးသူ့ရဲ့သဘောကိုလေ့လာရပါမယ်ပထမဆုံးသူ့သဘောရဲ့မတည်ငြိမ်ဘူးပြောင်းလဲနေတယ်ဆိုတာကိုတွေ့မယ်အဲ့ဒါကိုဆက်ရှုရင်ခုပေါ်ခုပြက်ဆိုတဲ့ဖောက်ပြန်တာကိုတွေ့ပါလိမ့်မယ်။ရုပ်သဘောတစ်ခုကနေနောက်သဘောတစ်ခုကိုတွေ့တာကတမာတိပါ။တင်းနာလေးတွေ့တယ်၊တင်းနာကနေတိုးတယ်ပြောင်းတယ်၊တိုးတာကနေပူတယ်ဆိုတာသဘောသဘာဝပြောင်းတာဖြစ်ပါရဲ့။အဲ့လိုဖြစ်တွေ့လို့ရှိရင်သူ့သဘောနဲ့သူဖြစ်နေတာပဲအစိုးမရတဲ့သဘောလေးကိုနှလုံးသွင်းပါ။နောက်တစ်မျိုးကရုပ်တစ်ခုထဲမှာဒီဂရီအပြောင်းကိုတွေ့ပါမယ်။ဥပမာပူသဘောဆိုရင်များများပူတယ်၊နည်းနည်းပူတယ်ဆိုရင်လည်းအဲ့ဒါဆိုရင်လေအစိုးရမရပါလားဆိုတဲ့အတိလေးနဲ့ကြည့်လိုက်လို့ရှိရင်အနတ္တနဲ့ကြည့်တာဖြစ်တဲ့အတွက်ကြောင့်ဉာဏ်ပိုကောင်းသွားပါလိမ့်မယ်။ဥပမာအတ္တရှိနေရင်အတ္တကြီးနေရင်ဉာဏ်မဖြစ်ပါဘူး။အဲ့လိုအနတ္တလေးကိုနှလုံးသွင်းပြီးပြန်ကြည့်လိုက်တဲ့အခါမှာအတ္တလျော့သွားတဲ့အတွက်ခုပေါ်ရင်ခုပြောက်တယ်ခုပေါ်ခုပြက်ပါလားဆိုတဲ့သဘောပေါက်သွားတာကကိုယ်ပိုင်ဉာဏ်ဖြစ်ပါတယ်။ဒါကြောင့်မို့ဉာဏ်ဖြစ်ဖို့ဆိုရင်တေးပြောင်းလဲတာတွေ့မယ်၊နှင်းနှလုံးသွင်းထည့်မယ်၊သုံးပြန်ကြည့်မယ်လေခုပေါ်ခုပြက်ဖောက်ပြန်အောင်တွေ့တာအနိစ္စဉာဏ်ဖြစ်ပါလေ။ဒါကြောင့်မလို့ကာယ ानु ပတနာမှာကိုယ်ရှုတယ်၊ရုပ်တွေ့တယ်၊ဖောက်ပြန်တာတွေ့တယ်ဆိုတဲ့ဓာရီကတစ်ချိန်တည်းမှာဖြစ်နေတာပါဖြစ်ပါလေ။အဲ့လိုရုပ်ကိုတွေ့နိုင်တဲ့စိတ်တွေ့နိုင်တဲ့တမာတိရှိမှရုပ်ကိုတွေ့မှာဖြစ်ပါလေ
အဲ့လိုတွေ့နိုင်တဲ့စိတ်ရှိဖို့ဆိုရင်စိတ်အေးထားစောင့်ကြည့်တာမျိုးစောင့်ကြည့်တာလုပ်ရပါမယ်ဒါကြောင့်မလို့တနေရာထဲမှာအဆုံးထိကြည့်နိုင်အောင်ကြိုးစားပါအဆုံးထိကြည့်ရဆိုတာခုပေါ်ခုပြတ်ဆိုတာကိုသိအောင်ကြိုးစားရပါမယ်တနေရာမှာအဆုံးထိရအောင်အဖြေထုတ်တတ်ရင်ဘယ်နေရာဖြစ်ဖြစ်အဖြေထုတ်တတ်ပါလိမ့်မယ်တနေရာမှာခုပေါ်ခုပြတ်ထိရှုနိုင်ပြီးဆိုရင်ညံကောင်းအောင်နေရာအများကြီးမှာကြည့်ပါနေရာသာပြောင်းမယ်ညံကောင်းအောင်လုပ်ရပါမယ်ကျေးဇူးပါဆရာရှင့်ဟုတ်ပြီဒါရီယာတကယ်ကိုနော်သွားမယ်လမ်းကြောင်းလမ်းပြခေနှစ်သုံးလေးအစဉ်လိုက်ဖို့ပဲဟုတ်ပလားနော်အားလေးတိုင်းသွားလို့လို့လေးပါအဲ့တော့မမြင်ငါကုသိုလ်ယူဖို့ပြပါဆရာကျေးဇူးကြီးပါတော့ဆရာအားမမိတ်ဆွေများအားလုံးနဲ့ဒီသေစွာကြောပါလေဆရာဟုတ်ပြီအဲ့တော့စနစ်မှန်မှန်ခြေလမ်းမှန်မှန်လေးတွေပွားကြပါနော်တွေ့ဖို့လည်းမခက်ပါဘူးညံဖြစ်ဖို့လည်းမခက်ပါဘူး